ဆိုတော့တေးရေးဆရာကုမ္ပဏီများရှင်ကိုကင်းကခင်ဗျာအဲဂင်းကာချယ်ရီကုမ္ပဏီကနေအွန်အဲကထုတ်ထွင်းလေးရှိတဲ့ချင်းတွေကိုစကန်ဖတ်ပြီးမူပိုင်ခွင့်ကောက်ခံခြင်းကိုတိကျရှင်းလင်းစွာရရှိရေးအတွက်ညီမနိုင်ငံဂီတအစည်းအဝေးနဲ့စာချုပ်ဆောင်ရွက်ရဲ့ရှိပါသည်အဖင်ကာပရင့်တက်နိုလော်ဂျီအသုံးပြုရေးဆောင်ရွက်နေသည့်တိကျသောရပို့များအလွယ်တကူထွက်နိုင်ပါသည် ဒီတာနုပညာရှင်များအနေဖြင့်တက်ဆိုင်ရာအလွှာသီးသည့်အသင်းအသင်းတို့မဟုတ်ဂီတအစီအစဉ်ကိုဆက်သွယ်ဒေတာများဖြည့်နေရန်အွန်လိုင်းအကောင့်များရောက်ကြပါခင်ဗျာတဲ့ဆရာတင်ထားတဲ့ပို့စီတွေ့ပါတယ်အဲ့တော့ဆရာဘယ်လိုဒီလန်အောင်ပြီးဘယ်လိုတွေတင်တာရယူဘယ်လိုတွေလုပ်မယ်ဆိုတာကိုပြောပါဦးဆရာဒီမနက်ကဂီတအစီအစဉ်ကိုဆရာမုံဝဲကြွေးကြဟုတ်ပါခင်ဗျာကျွန်တော်တို့တင်တာအားလုံးကျွန်တော်တိတော့တင်တာပြိုင်တဲ့ကုမ္ပဏီခုနှစ်ခုဖြစ်မယ်เนาะကိုမြေကိုမြေမို့ခုနှစ်ခုလောက်ရှိမှတင်တယ်ဝိုင်းပြီးပြိုင်တဲ့ကုမ္ပဏီလေဟုတ်တယ်ခုနှစ်ခုလောက်နဲ့ကျွန်တော်တို့ဝင်ပြီးတော့ပြိုင်တယ်ပြိုင်တဲ့ခါမှာကျွန်တော်တို့ကလက်ရှိကမ္ဘာမှာသုံးဆွဲနေတဲ့ပြင်သစ်နိုင်ငံကနေပြီးတော့ထုတ်ထားတဲ့ software တစ်ခုနဲ့ကျွန်တော်တို့ကဝင်ပြိုင်နေမှာခင်ဗျဒီ software ကတော့ fingerprint technology ကိုသုံးထားတယ် reporting ကိုလည်းသူကဟိုကျွန်တော်တို့ဒီ excel တို့เนาะဒီ pdf တို့နဲ့သူ automatic reporting system တွေက အဲ့တော့အဲစောင့်ကြည့်နေစရာမလိုဘဲနဲ့ပေါ့နော်ကြားလားမသိဘူးဗျနည်းနည်းရက်သွားလို့ဟုတ်ကဲ့ဒီကအနည်းနည်းစောင့်ကြည့်နေစရာမလိုဘဲနဲ့ automatic scan pattern နီးပေါ့တဘောကတော့ကျွန်တော်တို့ wave form တစ်ခုကိုကျွန်တော်တို့ wave form တစ်ခုကိုပေါ့နော်အာကျွန်တော်တို့ကဒီ data အပြည့်စုံနဲ့တွင်းထားတယ်ဆိုရင်ဒီ wave form နဲ့တိုက်ပြီးတော့လွှင့်ခဲ့တဲ့ wave form နဲ့ကျွန်တော်တို့မှာရှိတဲ့ data wave form နဲ့တိုက်ပြီးတော့စစ်တဲ့နီးပညာနဲ့သူကလောက်ထားတာပေါ့နော်လောက်ထားတော့ကျွန်တော်တို့ကလူလိုမျိုးကလေးကျွန်တော်လိုက်ပြီးတော့ ထိုင်တော့တရားကြီးကိုထိုင်နာနှောင့်စီကမလို့ဘူးကျွန်တော်တို့ကဒီ FN ဒီရှိသမျှ FN 10ခုလုံးကိုကျွန်တော်ရေးနေဆိုရင်ဒီအရင်လာနေစပြီးတော့24နာရီပေါ့24 hours ကျွန်တော်အတန်ဒီ recording လုပ်ထားတယ်ဒါတွေကိုကျွန်တော်စာပေါ်မှာအကုန်လုံးတင်ထားတယ်ပြီးကျွန်တော် cloud ပေါ်အကုန်တင်တယ်ဒီမျိုးကျွန်တော် testing လို့ဒီတော့ကော်ပီတောင်းပါတယ်ဟုတ်ဟုတ်ဟုတ်ပြီအဲ့တော့ကိုစောထူးအောင်ရေးချားပြီကိုဟောကိုစောထူးအောင်အဲ့တော့ခင်ကဝါလူတဲစုမကသူကတော့ပြောသွားတယ်ဆရာရေအဲ့တော့ဆရာတို့ဂီတာအစီအယုံနဲ့သူတို့နဲ့ဘယ်လိုပူပေါင်းဆောင်ရွက်နေသလဲပေါ့နော်နောက်သူဘာကြောင့်ဘယ်လိုနှုတ်ထားနဲ့လေလံတင်လို့ဒီခုနှစ်ခုကြားရရနေသူအောင်မြင်သွားတာလဲပေါ့နော်အဲ့ဒါလေးဟိုသိချင်ပါတယ်ဗျအားလုံးကလည်းဒီမေ
လို့ဒါမန္တလေး FM ကနေစလို့ပြီးတော့အနုပညာကြီးတွေကျွန်တော်တို့ဂီတာစီယုံလာညှိပြီးတော့တွင်းပါတယ်တွင်းတဲ့အခါမှာအဲတော့ကဂီတာစီယုံမှာလည်းပဲကိုမြင့်မိုးတို့လည်းရှိတယ်ဘယ်ဟိုဥပမောင်လာတက်တန်းပေါ့အဲဒီမှာကျွန်တော်တို့အနုပညာစီမံခန့်ခွဲမှုကော်မတီဆိုတာလေးဖွဲ့ခဲ့လိုက်တယ်အလွှာပေါင်းစုံကနေပြီးတော့ရေးဆိုတီးဖန်ဆက်မှုထုတ်လုပ်အကုန်ပါကြတယ်ခင်ဗျသူတို့ပါပြီးတော့အဲမှာကျွန်တော်အစည်းအဝေးတွေအချင်းချင်းထိုင်ပြီးတဲ့အခါမှာဒီဟာတွေလက်ခံပြီးတော့ရတဲ့တချင်းတွေပေါ်မှာတချင်းကြတော့ဒီဘလို့ခေါ်မလဲဆိုတော့လုတ်ပြီးသားတချင်းဖြစ်သွားပြီအစ်စ်မဟုတ်ဘူးဟိုထပ်ပြီးဖန်တီးတာမဟုတ်ဘူးထပ်ပြီး recording လုပ်တာမဟုတ်ဘူး recording ရှိပြီးသားအခွေဘွားကလုတ်တာဆိုတော့ငါးပါးစလုံးနဲ့ဟိုတက်ဆိုင်နေပုံတော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံမှာကစာချုပ်စာတမ်းနဲ့လုတ်တဲ့အလေးထားလည်းအရန်နေတယ်အဲ့ဒီခါမှာရလာတဲ့အမှုပညာကြီးကိုဒီအလုံးစုပေါင်းဖန်တီးထားတဲ့ပုံမှာတော့စာချုပ်စာတမ်းမရှိရင်ငါးပါးစလုံးခွဲဝေပေးမယ်ဆိုပြီးငါးပါးစလုံးနဲ့တက်ဆိုင်နေဆိုကျွန်တော်တို့ရာဂိုင်နှုံးတွေပါခွဲပြီးတော့လက်ခံပြီးတော့အလုပ်လုပ်ခဲ့ကြပါတယ်အဲ့တော့စလုပ်တဲ့အချိန်တုန်းကတော့ကျွန်တော်တို့ကလက်ရည်နဲ့ပဲဖြည့်ပြီးတော့လှုပ်ထားနေတစ်ဆင့်တက်ပြီးတော့ကွန်ပျူတာနဲ့စီရင်သွင်းကြရတယ်ပေါ့နော် Radio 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 FM က
computer ဆင်းရဲသွင်းတာကနေတဖြည်းဖြည်းတိုးတက်ပြောင်းလဲလာတဲ့ဤပညာဆင်းရဲသိဉင်ပြောင်းလာတဲ့အခါမှာအခုနောက်ဆုံးပိတ်ကိုကင်းငါတို့နဲ့အခြေအနေမှာကြတော့ရှေ့ပိုင်းမှာကျွန်တော်တို့ကဒီဟာလေးကိုလှုပ်ဆောင်ပေးမဲ့ကုမ္ပဏီတွေအပ်တဲ့အချိန်မှာတော့ဂီတာစီယုံရဲ့အမှုဆောင် CMC ခုနကပြောခဲ့တဲ့အမှုပညာစီမံခန့်ခွဲမှုကော်မတီကပဲအလွှာပေါင်းစုံအားပါတော့ဒီဖွဲ့ရည်နဲ့ပဲစဉ်စားဆုံးဖြတ်ခဲ့ပါတယ်ရွေးတဲ့အခါမှာဒါပေမဲ့ဒီအချိန်မှာတော့တိုးတက်ဤပညာတွေလည်းပြောင်းလဲလာပြီးအကုန်လုံးကနောက်ပြီးတော့အားလုံးတွေလည်းပဲဟိုဒီဖွဲ့ဝင်လင်းလင်းနဲ့ပါဝင်ခြင်းတဲ့သူတွေအကုန်လုံးလည်းပဲအဖွဲ့အစည်းတွေလည်းပါဝင်နိုင်အောင်ဒီအချိန်မှာအဖွဲ့အစည်းတွေကလည်းအကုန်ဒီကိုမြင်မိုးတို့တည်ရေးအဖွဲ့ဆိုလို့ရှိရင်လည်းပဲတည်ထောင်ထားတာ9နှစ်လောက်ဖြစ်လာပြီပေါ့နော်အလားတူပဲအစိုးရအဖွဲ့ဆိုတာလည်းပဲပေါ်ပေါက်လာတယ် vocalist အတင်နောက်တစ်ခါတန်စင်ဂီတအဖွဲ့ဆိုတာလည်းပေါ်ပေါက်လာတယ်ကျွန်တော်တို့ထုတ်ထုတ်သူအတင်းဆိုလည်းအတင်းထောင်ပြီးပြီနောက်တစ်ခါစက်မှုအတင်းဆိုလည်းပဲထောင်ဖို့အတွက်ကိုသူတို့ဟိုအတင်းအဖွဲ့ထောင်ဖို့အတွက်ကိုတည်ထောင်ဖို့အတွက်ကိုလျှောက်ထားပြီးပြီအဲ့တော့ဒီအဖွဲ့တွေကပူးပေါင်းပါဝင်ကောင်းမယ်ဆိုပြီးဂီတာစီယုံရဲ့ဒီအမှုပညာစီမံခန့်ခွဲမှုကော်မတီတစ်ခုတည်းပုံပန်းနဲ့ကျန်တဲ့ပြင်ပလို့ပဲပြောမှာဒီ CMO ပြင်ပ CMO အဖွဲ့တွေပေါ့နော်သူတို့ပူးပေါင်းပါဝင်ပြီးတော့ဒီဟာလေးကိုတန်တာခေါ်မယ်ဆိုကျွန်တော်တို့ဆုံးဖြတ်ပြီးတော့ပြီးခဲ့တဲ့နှစ်ကကျွန်တော်တို့စပြီးတော့လုပ်ခဲ့ပါတယ်လုပ်ခဲ့တဲ့ခါမှာလည်းဂီတာစီယုံရဲ့အမှုပညာစီမံခန့်ခွဲမှုကော်မတီကတော့အပေါ်ကနေကြီးကြပ်ပြီးတော့လုပ်ပေးရပဲဆုံးဖြတ်ခဲ့ပြီးတော့ဟိုဒီတန်တာကော်မတီရွေးချယ်တဲ့အပိုင်းမှာအစည်းအုံးဘက်ကနေပြီးတော့ဘသူကမှ force ပေးခဲ့တာမျိုးတစ်ခုမှမရှိပါဘူးပါဝင်ပူးပေါင်းတဲ့ပြင်ပ CMO တွေကပဲသူတို့လာပြီးတော့ presentation tender company တွေ presentation လုပ်တဲ့အခါမှာလုပ်တဲ့ company တွေကြည့်ပြီးတော့ပို့ပြီးတော့ခုခေတ်နဲ့ကိုင်းညီမဲ့ဤပညာနဲ့လုပ်ပေးနိုင်တယ်နောက်တစ်ခါဂီတာစီယုံဘက်ကလိုချင်တဲ့ဂီတာစီယုံဘက်ကဆိုတာဂီတာစီယုံနဲ့မကဘူးပေါ့နော်အခုကျွန်တော်ပြောသလိုပြင်ပပူပေါင်းပါဝင်တဲ့ CMO တွေပါလိုချင်တဲ့ data အချက်လက်တွေပေးနိုင်မယ်ပြန်ပြီးတော့ပေးဆက်နိုင်မယ်လုပ်ပြုလုပ်ပေးနိုင်မယ်ဆောင်ရွက်ပေးနိုင်မယ်ဆိုတဲ့အဖွဲ့အစည်းတစ်ခုကိုကျွန်တော်တို့ရွေးလိုက်တာပါရွေးလိုက်တဲ့အခါမှာလည်းအခုကိုကင်းကားတို့ကတော့ FM နဲ့ပတ်သက်ပြီးတော့အမှုပညာခွဲဝေမှုကိုတန်တာအောင်မြင်သွားတယ်ပေါ့နော်အလားတူပဲကာရာအိုကေနဲ့ပတ်သက်ပြီးတော့လည်းပဲတန်တာအောင်မြင်ထားတဲ့ Fish Boy ဆိုတဲ့နောက်ထပ်ကုမ္ပဏီတစ်ခုရှိပါတယ်ခင်ဗျကျွန်တော်တို့ကုမ္ပဏီနှစ်ခုကိုလုပ်ငန်းနှစ်ခုအတွက်ကိုစီစဉ်ဆောင်ရွက်ထားပါတယ်ကာရာအိုကေကတော့လှုပ်ဆောင်မှုအတွက်ကိုကျွန်တော်တို့စီစဉ်နေပေမဲ့အခု COVID ကာလကြီးဖြစ်သွားပြီးတော့လုပ်ငန်းတွေအားလုံးလည်းပဲကာရာအိုကေလုပ်ငန်းတွေဘာတွေပါအကုန်ရပ်တိုင်းနေတော့ဒီဟာတော့ကျွန်တော်တို့ကအောင်မြင်ထားတဲ့ကုမ္ပဏီနဲ့တော့တိုင်ပင်ပြီးတော့ဘယ်လိုတွေလုပ်မယ်ဆိုတာကိုတော့စဉ်းစားဆောင်ရွက်နေတယ်ဒါပေမဲ့တကယ်တကယ်တမ်းမြေပြင်ပေါ်မှာလက်တွေ့လှုပ်ဆောင်မှုအတွက်ကိုတော့ကျွန်တော်တို့မလုပ်နိုင်သေးပါဘူး FM ကြီးကတော့ဒီကာလမှာလည်းတောက်လျှောက်ထွက်နေတာဖြစ်တဲ့အတွက်ကိုကင်းကားတို့ကတော့ဒီ FM နဲ့ပတ်သက်ပြီးတန်တာအောင်ထားတဲ့ကုမ္ပဏီဖြစ်တော့သူတို့စမ်းသတ်တဲ့ဟာနဲ့လုပ်ထားတာအခုစမ်းသတ်တာတစ်လစာလောက်စမ်းသတ်ပြီးပြီလို့သိရပါတယ်သူတို့စမ်းသတ်တဲ့ data ကိုလည်းကျွန်တော်တို့စီကိုမချခင်ဟိုကျွန်တော်တို့လိုအပ်ချက်များဟုတ်ပေါ့နော်တကယ်တကယ်ဟိုမြေပြင်ပေါ်မှာဟိုလုံးတဲ့ခြေတွေမရောက်ခင်မှာဟိုတိုင်ပင်ဆွေးနွေးနိုင်အောင်လို့ကျွန်တော်တို့စီပို့ပေးမယ်လို့လည်းပြီးခဲ့တဲ့ဘက်ကပြောထားပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီနေ့မှာကိုမြင်မိုးအောင်နဲ့ဆွေးနွေးစရာပို့ပေါက်လာပါတယ်ကိုမြင်မိုးကြားပါလားဟုတ်ကဲ့ကျွန်တော်ကြားပြီကိုဟုတ်ကဲ့ဩ sorry ကိုမြင်မိုးကတော့copyright နဲ့ပတ်သက်လို့အများကြီးလုပ်ခဲ့တယ်နော်ရှေ့မှာလည်းအများကြီးလုပ်နေတယ်အခု CMO ကိစ္စတွေလည်းဆရာတို့အများကြီးလုပ်နေတဲ့အတွက်အခုဂီတာစီယုံနဲ့ကိုကင်းငါတို့နဲ့ပူးပေါင်းလုပ်တဲ့အပေါ်မှာပေါ့နော်ဆရာတို့ရဲ့သဘောထားကအရေးကြီးလာပါတယ်ဒီမှာ copyright ကိုဘယ်လိုခွဲခြမ်းလုပ်ကြမလဲပေါ့နော်အဲ့ဒါလေးဆရာဟိုပြောပြပေးပါဗျာဟုတ်ကဲ့ကိုဟိုဟာမင်္ဂလာပါကိုအဲကျွန်တော်တို့ပြောရလို့ရှိရင်2008မှာတုန်းကဒီ FM radio ရဲ့စကောက်တဲ့အချိန်မှာကျွန်တော်တို့တေးရေးတွေအားလုံးလည်းဂီတအစည်းအုံးမှာအမှုဆောင်တွေရှိကြပါတယ်ပေါ့အဲတော့2008မှာကျတော့ကျွန်တော်တို့ကတင်တာခေါ်တဲ့စနစ်တော့မဟုတ်ဘူးစပြီးတော့ legacy company အနေနဲ့ကျွန်တော်တို့ကစပြီးတော့ဟိုပိုင်းရေးတွေကိုကောက်ခံပြီးတော့ပြန်လည်ပြီးတော့ခွဲဝေပါတယ်အဲတော့2013ရောက်လာတဲ့အခါမှာဂီတအစည်းအုံးအစ်စ်ပြန်ပြီးတော့ရွေးတဲ့အခါမှာကျွန်တော်တို့ဟိုဒါတော့တေးချာစနစ်ကြအောင်လုပ်မယ်ဆိုပြီးတော့တင်တာခေါ်ပြီးတော့ကျွန်တော်လုပ်တဲ့အတွက်ကြောင့်မလို့အဲ့ဒီမှာတော့ကျွန်တော်တို့ကို Edwin Company ရနေပြီးတော့ကျွန်တော်တို့ဟိုအောင်မြင်သွားပါတယ်အဲ့တော့အဲ့ဒီမှာတော့ကျွန်တော်တို့တရားဝင်တင်တာခေါ်ပြီးတော့လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ထိကလည်း Edwin Company ရနေပြီးတော့ကျွန်တော်တို့ရဲ့ဥပဒေရေးတွေကိုခွဲပေးနေပါတယ်အဲ့တော့အဲ့လိုမျိုးတက်တန်းနှစ်ခုပေါ့လေအဲ့လိုဖြစ်တဲ့အခါမှာကျွန်တော်တို့ဒီဂီတစီယုံတက်တန်းအခုဒီ2000ကျွန်တော်တို့ဒီ19လောက်မှာကြားတဲ့အခါကျတော့ကျွန်တော်တို့ကအားနည်းချက်လေးတွေတွေ့လာပါတယ်ပေါ့အဲ့တော့အားနည်းချက်မှာကပထမတစ်ချက်ကတော့ဤပညာဆိုင်ရာအားနည်းချက်တွေလည်းတွေ့ပါတယ်
Not a guardy, moving with Seaman can go Musaya, Anneja de la Quivareco. Ero, moving with Seaman can go Musaya, Anneja, Suraro, Luchele, Suro. Yoroda, Yamanangan Gita, CEO Ajaro. Sai Nai Lumuego, do a diga tabi or look out there. NGO Chedeboli. Tabeme. The Gita Loka Dari, a Jew to Maluem Shah on the Aven, a German Mubangu Siman Kanga Moody, but to a Sidan Tabi or Dua Lobby by. Now, Lobby may let Jorua, Machuanjan Aru, a Tweedy Anaja Lady, Shida Jamalu, Joru, Aluedo Damu Lady, a Chekera Lele, Pinliajo, Aluedo Damu Lady, Chekera Le Shida. Now to Kajaro, who Mubangu, a poetry low, do you win? Lama Yi to be your Ubri and Yi Anantaram of Mubangu. He does you win as Rajanova, Tai and I do wait over winners, we win like that do they go. He does you are when we will talk with the Siman can't wait in the Lucene. Nanganagamaro, a good running a malay who went with Ubri at the Yao. When we go south of my palette, let my year to be an antara do you where we win him at Rehanuba. The board of Pansy Nikura and Antama Quayam. A good man, I mean a quay at the Jam Lucian or who Jemia down over it. ไอ้ตาลีนี่ตัดหน้านี่แหละพอแก่เปาะเนาะเออเราจารย์เราว่าดิกูไปเมืองสีมันคันเว้มหมู่เบิ่มมาอาเนเจลีนี่ชื่อแต่ตัวจังบ่รู้อกุกาลายောက်ได้คาจ้ะรอจารย์เราอเปญมาแล้วกูไปเมืองสีมันคันเว้มหมู่สนิทจะเอาเลยจารย์เราโหญมาปรุสุแล้วอาเนเจลีนี่ชื่อแต่ตัวเมืองจารย์เราว่าตะเยวนอันนั่นพี่รอနိုင်ငံတကာสนิทดิไดลงไปเนาะตะคาจารย์เราโกแล้วไต้หวันเนี่ยนี่ปัญญากูไปเมืองฐานะเนี่ยพี่รอลีลาเยดิอะญี่ปุ่นโกเรียโรโกโหเสร็จลุบ
ောင်မလို့ကျွန်တော်တို့ကဒီစနစ်ကလေးတွေကိုမြန်မာနိုင်ငံမှာလည်းအသက်သွင်းနေတယ်အဲ့တော့ပိုင်ရှင်နေပရိုင်မစီမှာခံခွဲတာလုပ်ပါဒီတာစီယုံကတော့ဒီလိုကိစ္စတွေမှာမပါတော့ဘဲနဲ့နေပါဆိုပြီးကျွန်တော်တို့တွေစဉ်းစားတဲ့အခါမှာဒီတာစီယုံရဲ့အမှုဆောင်လူကြီးတွေရာရောခုနက CMC ကော်မတီရာရောဒါကိုလည်းသူတို့သဘောတူတယ်အဲ့တော့သူတို့ပေါ်မှာသူတို့ကောင်းပေါ်မှာရောက်နေမယ်အဲ့တော့ဒီတာစီယုံက NGO တစ်ခုအနေနဲ့တာရေးနာရေးလူမျိုးတွေကိုလုပ်မယ်ဘူပိုင်မစီမံခံဝဲမှုကိုလှုပ်လို့ရှိရင်တော့ဘူပိုင်မပိုင်ရှင်တွေကပဲကိုယ်တိုင်ဆုံးဖြတ်ပြီးလုတ်ကင်တဲ့စနစ်ကိုကျွန်တော်တို့စကျင်သုံးပါတယ်။ဒီတော့ကျွန်တော်တို့အပြင်မှာငါးလွာပေါ်ဆရာရဲ့ရေးဆိုတီဆက်မှုထုတ်လို့ငါးလွာက CMO တွေကစပြီးတော့ဖွဲ့ပြီးကျွန်တော်တို့ကတော့2015တည်းကဖွဲ့တဲ့တော့ကြောင့်မလို့အချိန်ဟုန်ကောင်းကောင်းနဲ့စနစ်ကြလုံနိုင်ပြီမယ်။ကျန်တဲ့၄ခုကတော့ဒီနှစ်ထဲမှာမှဖွဲ့ပြီးတော့တရားဝင်သူတို့လျှောက်တာတင်တာတဲ့တော့ကြောင့်မလို့သူတို့မှတော့အဲကျွမ်းကျင်မှုလေးတွေနည်းနေသေးတာပေါ့လေ။အဲ့တော့ကျွန်တော်တို့တွေကအားလုံးစုပေါင်းပြီးတော့ဒီကိတာစီယုံရဲ့ CMC ဆိုတဲ့ comedy အောက်မှာ comedy အောက်မှာကျွန်တော်တို့အားလုံးစုပေါင်းပြီးတော့ timing ဆွေးနွေးပြီးတော့အားလုံးလုပ်ကြမယ်ဆိုပြီးတော့ဒါဆုံးဖြတ်ကြပါမယ်။အဲ့ဒီခါကျတော့ကျွန်တော်တို့ဒီတင်တာခေါ်တဲ့အခါမှာလဲဝင်လင်းမြင်သာဆိုပဲကျွန်တော်တို့ကြီးညာပြီးတော့ခေါ်တယ်။ company တွေက FM radio အတွက်ကော karaoke အတွက်ကောလုပ်ငန်းနှစ်ခုစလုံးအတွက်ကိုခေါ်တာ company တော်တော်များများလဲလျှောက်ကြတယ်။အဲ့ဒီမှာခုနကကိုစောပြောသလိုပဲ FM radio ကတော့ကိုကင်းကတော့ဟိုဒါတင်တာအောင်သွားတယ်ပေါ့။ Radio radioRadio, Radio, Radio, FM Radio. အဲ့မှာကျွန်တော်ပြောတဲ့ဤပညာလိုအပ်ချက်ဆိုတာကဘာလိုအပ်ချက်ဖြစ်တယ်လဲဆိုတော့အခုချိန်မှာကျွန်တော်တို့ FM Radio ကနေပြီးတော့ခွဲဝေတဲ့ပတ်စံတွေကကျွန်တော်တို့ FM Radio တွေကကျွန်တော်တို့ကိုစရင်စရာပေးတဲ့စရင်ပေါ်ဝယ်မှုတီးခွဲရတယ်ဟုတ်မှာသူပကံ FM လွှင့်တဲ့ချင်းဆယ်ဘုတ်လွှင့်တဲ့ဒီဆယ်ဘုတ်အတွက်သူပတ်စံပေးတယ်ပေါ့အဲ့ဒီဆယ်ဘုတ်ကတကယ်ဟုတ်လားမဟုတ်လားကျွန်တော်တို့ကသိနိုင်သွားမရှိဘူးကွယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့တင်တာခေါ်တဲ့အခါမှာအဲ့ဒီလွှင့်တဲ့ချင်းတွေကိုလည်း record လုပ်ပြီးတော့ monitor လုပ်ပြီးတော့တေချာအရေးအတွက်တွေအတိအကျအခြေအရေးသိနိုင်တဲ့သူကိုဦးစားပေးမယ်ဆိုတဲ့အခါကျတော့ကိုကင်းငါတို့ရဲ့စနစ်ကဒါကိုက်ညီနေတာပေါ့နော်သူတို့စနစ်ကပြင်သစ်ကလုပ်တဲ့ software ကိုအဓိကအခြေခံထားတယ်အဲ့ဒီမှာအဲ့ဒီ software နဲ့ပတ်သက်ပြီးတော့အချိန်ရွေးသူကအလုံးကို fingerprint system နဲ့ကျွန်တော်တို့သချင်းတွေကိုအတိအကျသိရမယ်။အဲ့တော့ငကိုတုံးကလို့ကျွန်တော်တို့ဟိုအတိအကျမဟုတ်ဘဲနဲ့ပေးတာပဲယူတာမဟုတ်တော့ဘူး။စနစ်တကျကိုကောက်ခံနိုင်တဲ့စနစ်ဖြစ်သွားပြီပေါ့နော်။အဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့လုပ်တယ်။နောက်တစ်ခုကျွန်တော်တို့မှာအခက်အခဲတစ်ခုက legacy company ကနေပြီးတော့ Edwin company ကိုကျွန်တော်တို့ကြောင်းသွားတဲ့အချိန်မှာကျွန်တော်တို့ data အချက်လက်တွေက Edwin company မှာမစုံဘူးခင်ဗျ။ legacy မှာစုံတယ်။စုံတဲ့အခါကျတော့ကျွန်တော်တို့က Edwin ခွဲတဲ့အခါမှာအဲ့2013ကျော်ကစပြီးကျွန်တော်တို့မှာကျွေးကြံနေအများကြီးရှိဒီတစီမှာကျွေးကြံနေဒီသိန်း6000 9000ကျော်ရှိနေတာအဲ့တော့ဒီဟာတွေကလည်းခုနပြောတဲ့ဂီတစီယုံကို
ဟိုဘက်ကပတ်သက်နဲ့ပတ်သက်ပြီးတော့တိုက်ခိုက်အားနည်းချက်တွေကိုရေးသားပြောဆိုတဲ့ကမှာဒါကြီးကလည်းအဓိကချက်ဖြစ်အဲ့တော့ကျွန်တော်တို့ကဒီကျွေးကြံကိစ္စကိုလည်းကျွန်တော်တို့ကဒါစနစ်တကျဖြည့်ရှင်းနိုင်အောင်ဆိုပြီးတော့ကျွန်တော်တို့ကလုပ်တယ်လုပ်တဲ့အခါမှာလည်းအခုကိုကင်းကတို့ကုမ္ပဏီကအခုမှစတဲ့အတွက်ကြောင့်မလို့အချက်လက်တွေသူတို့မှလည်းမစုံသေးဘူးအတူဝင်အတွက်ကြော်ကြော်လေးပဲသူတို့မှရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီအရေကိုကျွေးကြံတွေကို data ချက်လက်စုံတဲ့ legacy နဲ့ကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့ CMP ရပဲသဘောတူညီချက်လုပ်ပြီးတော့ဒီကျွေးကြံတွေကိုခွဲလိုက်ရင်ဂီတာလောကသားတွေဒီ COVID-19 ကာလမှာလည်းအားလုံးအတွက်ဝင်ငွေရအောင်ဆိုပြီးအဲ့ကျွေးကြံ 6,000 လောက်ကိုလည်းအခုကျွန်တော်တို့ခွဲဖို့တရားဝင်သဘောတူညီပြီးပါပြီအဲ့တော့ legacy နဲ့လည်းကျွန်တော်စာချုပ်ချုပ်ပြီးတော့ကျွေးကြံတွေကိုခွဲမယ်ခွဲလို့ရှိရင်ကျွန်တော်တို့ရဲ့ကျွေးကြံသိန်း 6,000 လောက်ကဂီတာလောကသားတွေအတွက်အများကြီးရလာမှာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကခုနကအခုပြောသလိုပဲကိုကင်းကောင်ကျွန်တော်တို့ကမုံကျွေးတာတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်တို့ကမုံကျွေးတာကျွန်တော်တို့လည်းနည်းနည်းကြောက်ရတယ်လေဒီကာလမှာအဲ့တော့ကျွန်တော်တို့သေချာစနစ်တကျနဲ့အားလုံးရဲ့သဘောတူညီချက်ပေါ့နော်အခုလဲကျွန်တော်တို့ဒါကိုကင်းကောက်အပ်တယ်ဆိုတာဒီတအစည်းဝင်အပ်တာမဟုတ်ဘူးကျွန်တော်မိုဘိုင်းကပိုင်ရှင်နေကိုယ်တိုင်ကလက်မှတ်ရေးထုတ်ပြီးစာရုပ်ချုပ်ပြီးကျွန်တော်တို့ကိုယ်တိုင်ကို၅လောက်သလုံးကနေအပ်ထားပြီးတော့ခွဲတဲ့စနစ်ဖြစ်နေတာပဲကိုဩဩအဲ့တော့အဲစောစောကကိုမြင့်မိုးပြောတဲ့အထဲမှာပေါ့နော်ကျွေးကြံဆိုတာလေးကပါလာတယ်အဲ့တော့ကျွေးကြံကလည်းအဲသူများတွေဝေဖန်စရာဖြစ်တယ်ပေါ့နော်အဲနောက်တစ်ခါအဲဟိုကြော်မကောင်းကြော်မကောင်းအလွဲသုံးစားကိစ္စတွေလည်းပေါ်လာခဲ့တယ်ပေါ့နော်အဲအဲ့ဒီလိုထိမနိုင်သိမရဖြစ်ခဲ့ရတဲ့အပေါ်မှာပေါ့နော်အဲဘယ်လိုသင်ခန်းစာယူပြီးတော့အရှိ future plan လုပ်ကြမလဲပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အဲ့ဒါလေးကိုသေချာစဉ်းစားပါတယ်ကိုအဲ့တော့ပထမဦးဆုံးကျွန်တော်တို့2006ကနေပြီးစတဲ့အချိန်မှာကျွန်တော်တို့ကဒီငွေကြေးအလွဲသုံးစားမှုဖြစ်တယ်အဲ့တော့ဖြစ်တဲ့အခြေခံအချက်ကဘာလဲဆိုတော့ငွေကြေးတွေကိုကျွန်တော်တို့က FN review ကရတဲ့ပတ်စံတွေတချင်းဆိုပြိုင်ပွဲတွေရတဲ့ပတ်စံတွေကိုကျွန်တော်တို့ကငွေသားနဲ့ပေးတယ်။ငွေသားနဲ့ပေးတဲ့အခါကျတော့ဂီတာစီယုံယုံဖွဲ့မှာအားနည်းချက်ရှိတဲ့အခါမှာဒီငွေသားတွေကဒါကြောက်ပြက်သွားတဲ့သဘောပေါ့နော်။အဲ့တော့ကျွန်တော်တို့ကအဲ့စနစ်မဖြစ်အောင်2013ရောက်တဲ့အခါကျတော့ကျွန်တော်ဂီတာလောကမှာအခုလဲပဋိထားမိမယ်။ကျွန်တော်တို့တော်တော်ကိုအတိုက်ခံလုပ်ခဲ့ရတယ်။ဂီတာစီယုံနဲ့မှာကျွန်တော်လူငယ်မျိုးသက်တွေပါဖို့ဆိုပြီးတော့ကျွန်တော်တို့ခက်တဲ့အလွားဆိုပြီးပါဖို့ပေါ့နော်။အဲ့တော့ဒီလူငယ်တွေကကျတော့ဒီလိုမှားယွင်းတာတွေကိုသူတို့ကမြင်တယ်ဒီနေ့တော့ကြောင့်မလို့ကျွန်တော်တို့ကဟိုဂီတစီယုံမှာခစ်တဲ့လွာအမှုဆောင်တိုးဖို့ဆိုပြီးကျွန်တော်တို့ကလွတ်တော်အထိသွားခဲ့။သွားတဲ့အခါမှာကျွန်တော်တို့ကျွန်တော်တို့ကတော့တောင်းတာကတော့15ယောက်တောင်းဝင်မယ်15ယောက်မရခဲ့ဘူးကိုယ်။6ယောက်ပဲရခဲ့။ဒါပေမဲ့ဒီ6ယောက်ကလည်းကျွန်တော်တို့အဆိုးပါဘူးကျွန်တော်တို့လုတဲ့အခါမှာအခုဖြူဖြူကျော်သိန်းတို့ဘာတို့ကအဲ့မှာအတွင်းမှုဖြစ်တို့ဘာတို့ရွေးခံလာရတယ်ပေါ့နော်။အဲ့လိုဖြစ်လာတဲ့အချိန်မှာတော့ကျွန်တော်တို့ကကိုကျော်စီရတို့ကိုကျော်လင်းထိန်တို့ဤပညာကိုကျွမ်းကျင်တဲ့လူငယ်တွေကဦးကောင်းပြီးတော့ကျွန်တော်တို့ကဝေသားပေးတဲ့စနစ်မဟုတ်ပဲနဲ့ဘဲအကောင့်ကိုပဲပေးတဲ့စနစ်နဲ့ကျွန်တော်တို့ကျင့်သုံးလိုက်တယ်။ရင်းစရာတွေလုပ်လိုက်တော့ဘဲအကောင့်ကိုပေးလိုက်တဲ့အတွက်ကြောင့်မလို့အလွဲသုံးစားလုပ်တဲ့လူကလုံးလို့မရတော့ဘူး။ဝင်တဲ့ငွေကလည်းအတိအကျရယ်ဆွဲအတိအကျနဲ့ရှိမယ်။ခွဲပေးရင်လည်းဘဲအကောင့်ကနေပဲကျွန်တော်တို့ခွဲပေး။အဲ့တော့အဲ့စနစ်ကိုပြောင်းလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီလိုမျိုးကျွန်တော်တို့ဟိုအားနည်းချက်ပေါ့နော်။အားနည်းချက်ကဒါပျောက်သွားတယ်။ပျောက်သွားတော့ခုနောက်ပိုင်းမှာအဲ့လိုအားနည်းချက်ကတော့မရှိတော့ဘူးပေါ့နော်။အဲ့တော့နောက်တစ်ခုကတော့ခုနပြောတယ်မူပိုင်ခွင့်ကိုအနှံ့တာကိုအနန္တတူကိုပဲခွဲပေးပါမယ်ဆိုတော့အချက်ကဂီတစီယုံကမရှိသေးတော့အဲ့အာဏာချက်ကဖြစ်နေဖြစ်တော့ပြောရလို့ရှိရင်တော့2008တုန်းကတော့လူတွေကကျွန်တော်တို့ဒီ FN review ကကျွန်တော်ခက်ခက်ခဲလုပ်ခဲ့ရတာကိုအကိုလည်းသိမယ် CDFN က2001လောက်မှာစပြီးလုပ်တဲ့ခါမှာ CDFN ကိုအမှုပညာရေးသူတို့တွေစီးပွားရေးအတွက်သိန်းထောင်ကျော်ပြီးတော့နှစ်စဉ်မြတ်တဲ့ခါမှာကျွန်တော်တို့ကအမှုပညာသမားတွေကိုပေးပါဆိုပြီးပြောတဲ့ခါမှာအဲ့တုန်းကကသူတို့တွေကကန့်ကွက်ခဲ့ပြီးငင်းဆန်ခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအဓိပ္ပာယ်ရှင်အယောက်40ကျော်လောက်ကအရေးဆိုပြီးတော့ကျွန်တော်တို့အရှင်းတွေကိုလည်း FN CDFN မှာမဖွင့်မဲနဲ့ပေါ့နော်ဒီလိုမျိုးနဲ့ကျွန်တော်တို့တိုက်ပွဲဝင်ခဲ့ရတာကျွန်တော်တို့2008ကျမှကျွန်တော်တို့ဒါရတဲ့သဘောပေါ့နော်အဲ့တော့2008ကျမှရရတယ်ဆိုတော့ကျွန်တော်တို့ကဒီကိစ္စလေးကိုကျွန်တော်တို့ကဟိုမှန်ညင်တာပေါ့မှန်ညင်တာဆိုပေမဲ့ခုနပြောသလိုအဲ့ဒီတုန်းကကျတော့2008လောက်မှရတဲ့ခါကျတော့လူတွေကအားလုံးကပျော်ကြတယ်ရတဲ့ခါမှာပျော်တဲ့ခါကျတော့အစည်းအုံလုပ်ပေးတာကိုဘာမှသူတို့ဟိုကွနာ complaint ရှိဘူးပေါ့အဲဒါပေမဲ့ကြာလာပြီးရလာတဲ့ခါကျတော့တချို့ကကျတော့လေငါ့ကိုခွင့်ပြုချက်မတောင်းမင်းနဲ့ဘာဖြစ်လို့လောက်ထားလဲဆိုတာမျိုးလေးဖြစ်လာကြတဲ့လူရှိတယ်။ဒါကြောင့်မလို့လေကွနာပြောသလိုအဲကွနာကိုကျက်မြတ်တောင်းတို့လည်းဒီလိုသဘောပါပဲကိုကိုတိုင်းအတ်မထားပဲနဲ့ဘာဖြစ်လို့အစည်းအဝေးကခွဲနေတာလဲဆုံးဖြတ်ချက်တွေပေါ့နော်။ထားပါတော့ဒီတအစည်းအဝေးကနေခွဲပေးတဲ့ခါမှာ FN review တွေကအခုတစ်ကြိမ်လွှင့်လို့ရှိရင်950ချက်ပေးပါတယ်ကို။အဲ့တော့ဒီ950ချက်ဆိုတဲ့ဟာကနိုင်ငံတကာမှာကြည့်လို့ရှိရင်နိုင်ငံတကာရဲ့နှုံးနှားတဲ့ဆိုင်အများကြီးများတယ်။နိုင်ငံတကာမှာဆိုရင်တချင်းစပုတ်ကိုလွှင့်လို့ရှိရင်ကြက်30 20 30လောက်ပဲပေးရတယ်။ဒါတော့သူတို့နိုင်ငံမှာတော့ FN radio တွေအများကြီးရှိတာ哦။ကျွန်တော်တို့ကတော့ FN radio 6ခုပဲရှိတယ်လို့ကြောက်မလို့တချင်း950ဆိုတာပြောရရင်ကျွန်တော်တို့ကနှစ်ချင်းတချင်းစပုတ်ကို
နှစ်ခါဖွင့်လိုက်တာနဲ့အချက်တစ်ချက်ဝဲတဲ့နှုံးလောက်ဖြစ်နေတယ်လေအဲအဲ့လောက်ထိရတဲ့အားဆိုတာပြောရလို့ရှိရင်တော့ဒါရတယ်လို့ပြောလို့ရတယ်သို့တော့ကိုတကယ်အမှထားရဲ့လူရဲ့အပူပိုင်မျိုးကိုသွားခွဲတဲ့အခါကျတော့ဒါကိုနည်းတယ်လို့ပြောရင်လည်းကို့မှာအပြစ်ရှိတယ်လို့ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကအခုချိန်မှာကျွန်တော်အပြောင်းလဲလုပ်မှာကတော့ကိုယ်တိုင်စနစ်တကျစီမံခန့်ခွဲမှုကိုအနှံ့တဲ့သူတွေကိုပဲဖွဲ့ပြီးတဲ့စနစ်ကိုကျွန်တော်ကြောင်းတော့မယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဒီ၅လွာရေးဆိုဒီစက်မှုထုတ်လုပ်ကလည်းကျွန်တော်တို့က CMO တွေအဖြစ်ဖွဲ့ပြီးကျွန်တော်တို့အပ်တဲ့သူတွေအတွက်ပဲလုပ်ပေးမယ်မအပ်တဲ့လူတွေကိုမလုပ်ဘူးအဲ့တော့ကျန်တဲ့သူတွေကဂီတအစည်းအဝေးမှာနေခြင်းနဲ့ဆိုတဲ့လူတွေလည်းကျွန်တော်ကဂီတအစည်းအဝေးရဲ့ဘဟု CMO ဆိုတာလေးကိုကျွန်တော်တို့ဖွဲ့ပေးမယ်အဲ့မှာတော့၅လွာကလုံးပါတဲ့အဖွဲ့ပေါ့အဲ့ဘဟု CMO မှာကျန်တဲ့သူတွေအားလုံးကဝင်ထားကြအဲ့တော့ဝင်တဲ့သူတွေကိုပဲဖွဲ့ပြီးတဲ့စနစ်ဖြစ်မယ်အဲ့တော့ဒီကနေပြီးတော့အကိုတို့ကနေတင်းစရာကြီးရှိရနေပဲကျွန်တော်တို့ကလည်းညစ်တက်ရက်ခံနေတာကဘူပိုင်ခွေးစနစ်ကနိုင်ငံတကာနဲ့အညီအခုကျွန်တော်တို့ရှိမှာဥပဒေအစ်စ်ပေါ်ပေါက်လာတာတဲ့အညီဆောင်ရွက်နေပြီဒါကြောင့်မလို့ကိုယ့်ရဲ့ဘူပိုင်ခွေးကိုကာကွယ်စောင့်ရှောက်ခြင်းနဲ့ဆိုရင်တော့ကိုယ်တိုင်း CMO တွေကိုအနှံဖို့လိုတယ်ပေါ့နော်မအနှံတာပဲနဲ့တော့ CMO တွေကလုတ်ခွင့်မရှိတော့ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါလေးကိုတော့ညစ်တက်ရက်ခံပေးစေခြင်းနဲ့ကျွန်တော်တို့ဒါမှမဟုတ်အမှားယွင်းတွေကိုလည်းကျွန်တော်တို့အခုအဲ့လိုမျိုးနီးနေတယ်ပြင်ထားတဲ့တော့ကြောင့်မလို့အခုချိန်မှာတော့တော်တော်လေးအခြေအနေကောင်းနေပြီလို့ပြောချင်ပါတယ်ကို Okay အဲ့တော့အခုဒါကိုမြေမိုးတို့ရဲ့ပြောကြားချက်အရဆိုရင်တွားမဲ့ဝေးရနှစ်ခုဖြစ်နေရပါတော့ဆရာတို့စီကိုအနှံတဲ့အတွက်ကဒါကဆရာတို့ကဒီပုံမှာ arrange လုပ်မယ်အစီအမံခံကွယ်ပေးမယ်အနှံဘူးနော်အဆောသွားကြည့်ရစီယုံကနေပဲသူတို့ကစီမံခန့်ခွဲမှုခံယူမယ်ဆိုတာလည်းတပိုင်းဖြစ်သွားနိုင်တာပေါ့ဟုတ်ကဲ့ကိုအဲ့တော့စီဂီတာစီယုံကလုံးမဲ့သူတွေကလည်းဂီတာစီယုံ CMO တရားဝင်အနှံမှာပဲဂီတာစီယုံကလုံးရဲ့တော့ဒါတရားဝင်အနှံမှာပဲသူလည်း CMO တစ်ခုပဲသဘောတော့ဟို MMA ဆိုတဲ့မြန်မာ Music Association ဆိုတဲ့ NGO အဖွဲ့ကြီးအောက်မှာခုနပြောတဲ့ဟို Poho CMO ပေါ့ကိုရဲ့နော် Central CMO CCMO ပေါ့ဟို collective management organization ဆိုတဲ့အဖွဲ့အစည်းကြီးဖြစ်ပြီးဟိုမှာဥတင်ဦးလေးကိုယ်တိုင်ကဂီတအစည်းအဝေးမအနိုင်သူ့ခွဲပြီးလို့မရဂီတအစည်းအဝေးဥက္ကဋ္ဌမှန်တော့လေ तू က CMO တခုခုမှာသူ့ရဲ့ mobile ကိုအနှံမှာပဲကျွန်တော်တို့ကခွဲပြီးလို့ရတာပေါ့နော်အဲ့တော့ဒါကလည်းကျွန်တော်တို့ခု mobile ခွင့်ဌာနကဒေါက်တာမိုးမိုးတွေ့တို့လည်းဒီလိုမျိုးစီကန်းနဲ့လုပ်မယ်ဆိုတာကိုကျွန်တော်တို့လည်းဆွေးနွေးကြည့်နိုင်ဖို့လှုပ်ဆောင်နေပါတယ်အဲ့တော့ကျွန်တော်တို့ကတော့လုပ်တဲ့ဟာတိုင်းကနိုင်ငံတကာလို့တော့ကျွန်တော်တို့ကစနစ်တကျရာနှုန်းပြည့်မရဘူးဒါပေမဲ့တက်နိုင်တယ်များတော့ကျွန်တော်တို့ဂုံတုမှတ်ကြော်အောင်တော့ကျွန်တော်လုပ်ဖို့တောင်းရထားပါတယ်ကို။ဟောဥပမာဆိုကြပါစို့အရင်တော့ကကျွန်တော်တို့တိတော့ဆိုလို့ရှိရင်တချင်းတစ်ဖို့တုံးမယ်ပေါ့နော်။တချင်းတစ်ဖို့ကိုကာရိုကေပဲတုံးမယ်ရုပ်ရှင်မှာတုံးမယ်ဆိုရင်ဘသူ့ပေးရမှာမသိဘူး။တချင်းကတုံးလိုက်ကြတယ်ပေါ့နော်။အဲ့ခါပြည်တဲ့အစည်းအဝေးသွားပြီးတော့ပတ်စံသွားအပ်လိုက်ကြတယ်။ဘယ်လောက်ကြလဲကြဆိုသွားအပ်လိုက်ကြတယ်။ဥပမာဆိုပါစို့ကိုတလောရီကပဲကျွန်တော်ကိုဇွဲပြေးကပြောတယ်ဆရာရွှေပြည်မိသားစုဘုလို့ဆက်သွေးရမယ်ဂီတာစီယုံကလည်းဒီဟာတောင်းဝန်မယူဘူးလို့ပြောတယ်ပေါ့နော်အဲ့ဒီတော့အမီမတိ contact တွေအတွက်ကိုဆရာတို့ဘုလို့စီမံခန့်ခွဲပေးမလဲအကိုအဲ့ဒီဟာလေးတခုတော့ခုနအကိုကလည်း by name ပေါ့နော်တခုတက်လိုက်တယ်ဆိုတော့ကျွန်တော်ပြောပြချင်ပါလေအဲ့ဒါကတော့ဟိုအကိုခုန by name တက်လိုက်တယ်ဆရာရွှေပြည်ပေါ့နော်ဆရာရွှေပြည်ဆိုလို့ရှိရင်ဆရာရွှေပြည် foundation ဂီတာစီယုံမှာရှိပါတယ်အဲ့ဒီ foundation မှာဆိုလို့ရှိရင်ဟိုဂီတအစည်းအဝေးအခုလက်ရှိဒုတိယဥက္ကဋ္ဌတက်ဖြစ်တဲ့ဥလိမြင့်ကိုတိုင်ကရွှေပြည်ဖောင်ဒေးရှင်းမှာဥက္ကဋ္ဌလုပ်နေတာပါအဲ့တော့သူစီမှာအနှံလို့ရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဇွဲပြည့်ကျွန်တော်စီကိုဆက်သွယ်လာပါတယ်ဆက်သွယ်လာတဲ့အခါမှာကျွန်တော်ဒီလိုတော့ရှိတယ်ဂီတအစည်းအဝေးနဲ့မှာရွှေပြည်အတွက်ဆိုလို့ရှိရင်တော့လုပ်ပေးနေတယ်အဲ့ဒီအတွက်ဒီလိုချိတ်လို့ရရယ်ဆောင်ရွက်လို့ရတယ်ဆိုပြီးကျွန်တော်လမ်းညွှန်လိုက်တာရှိပါတယ်အလားတူပဲမတိတဲ့သူတွေဆိုလို့ရှိရင်လည်းပဲအစည်းအဝေးကိုမေးလို့ရှိရင်ကျွန်တော်တို့ကအစည်းအဝေးမှာတော့ဟိုလူအမှုဆောင်ဝင်ရလဲများတဲ့အချိန်မှာသူ့ content နဲ့သူဘယ်သူတွေဘယ်သူတွေရှိလဲဆိုတာ live မေးပြီးတော့ဆက်သွယ်လို့ရမယ့်သူတွေနဲ့မျိုးဆက်တွေရဲ့ဖုန်းနံပါတ်ကိုကျွန်တော်တို့ share ပေးလိုက်ပါတယ် share ပေးပြီးတော့လုပ်လို့ရပါတယ်နောက်တစ်ခါရုပ်ရှင်တချင်းလေးကိုဂီတာစီမားလက်ခံပေးထားတယ်ဆိုတာလည်းပဲအဲ့ဒါတော့မဟုတ်သေးဘူးမဟုတ်ဘူးအခုနောက်ပိုင်းမှာကျွန်တော်တို့ကပါတယ်ဆိုတော့တတ်မှတ်လိုက်တယ်ဒီဟာနဲ့ပတ်သက်ပြီးတော့ရုပ်ရှင်တချင်းလေးမှာတုံးညင်တယ်ဆိုလို့ရှိရင်လည်းဟိုအကုန်လုံးကို live ဆက်ပဲမဆွတ်နိုင်လို့ရှိရင်လည်းထုတ်လုပ်ရေးကဖြစ်ဖြစ်သမမလို့ရှိရင်တည်ရေးဆရာကဖြစ်ဖြစ်ဒါမှမဟုတ်အစိုးရကဖြစ်ဖြစ်ဒီဟာကိုတာဝန်ယူနိုင်တယ်ဆိုလို့ရှိရင်သူတို့လက်မှတ်ယူတာလေဖြစ်နိုင်လို့ရှိရင်တော့ကျွန်တော်တို့ကဒီရေးဆိုဒီဖန်ထုတ်လို့၅လွာစုံရဲ့လက်မှတ်ကိုကျွန်တော်တို့တောင်းပါတယ်တောင်းပြီးတော့ပါလာမှပဲလုပ်ပေးတယ်မဟုတ်လို့ရှိရင်တော့ဥပမာအဖြစ်
ထုတ်လို့သူကပဲဖြစ်ဖြစ်ကြီးတဲ့သူကပဲဖြစ်ဖြစ်အစိုးရကပဲဖြစ်ဖြစ်သူနဲ့ပတ်သက်တဲ့တခြင်းကိုသူလက်မှတ်ထိုးပြီးတော့လုပ်လိုက်မယ်ဒါပေမဲ့သူဒီအလှငါးလှစလုံးအတွက်တာဝန်ယူပါသည်ဆိုတဲ့လက်မှတ်ပါလာလို့ရှိရင်တော့ကျွန်တော်တို့လှုပ်ဆောင်ပေးနေတာရှိပါတယ်ဒါအရင်တော့ကတော့အဲ့လိုမလုပ်ခဲ့ဘူးဆိုတာဒီတော့ဘာကြောင့်လုပ်လိုက်ရလဲဆိုအရင်တော့ကတော့ဟိုရုပ်ရှင်ကော်မတီတွေကလည်းနှိစက်ရနှိစက်ရစီပဲသွားလိုက်ကြပြီးတော့သူ့စီကိုပဲပေးလိုက်ကြတာလည်းရှိတယ်အဲ့တော့ကျန်တဲ့သူတွေကသူမရဘူးဒီတစ်ချက်ကိုဘလို့ဖြစ်ပြီးတုံးလိုက်တာလဲ TV ထွက်လာမှရုပ်ရှင်ထွက်လာမှဗီဒီယိုဇာတ်လမ်းထွက်လာမှသိကြတယ်ပြဿနာကြီးလည်းရှိတော့ဒါကျွန်တော်တို့အကုန်လုံးပေါ့နော်ကိုမြင့်မိုးတို့လည်းပါတယ်ဟိုကနှိမ့်နိုင်လိုက်ပြီးတော့ဒီလိုတို့တော့လုံလိုက်တော့မယ်ဆိုပြီးကျွန်တော်တို့အခုလှုပ်ဆောင်ပေးနေတာအခုလက်ရှိအထိပါပဲခင်ဗျာဟောဟောအဲ့ဒီတော့အခုကိုဂင်းငါတို့ ਨੇ လှုပ်လိုက်တွေ့တူပေါ့နော်အဲ့တော့ဘေးထက်ဆိုဂျူရှိနိုင်လားရှေ့မှာအကောင်ကြီးတစ်ခုနဲ့ဆရာတို့လုပ်ခဲ့တာရှိတယ်အခုကိုကင်းကန်တို့လည်းလုပ်မယ်ပေါ့နော်အဲသူကတော့အဲ့ဒါပြင်တက်က software ကိုအသုံးပြုပြီးလုပ်မယ်ပြောတယ်အဲ့တော့ဒီအခုဒါနောက်ဆုံးတာ update ပေါ့အဲ့တော့အဲ့ဒီပုံမှာ beta sojo ရှိနိုင်လားတခြား weapon ဆရာထောက်ပြဆရာဒီရှိနိုင်လားပေါ့နော်ဟောပေါ့ကိုကျွန်တော်တို့အခုတက်နိုင်နေများရှေ့ရအမားကတော့ပြောတဲ့နှစ်ခုသုံးခုကိုကျွန်တော်တို့ဟိုပြုပြင်တဲ့အနေနဲ့ကျွန်တော်တို့ဒါလုပ်လာပြီဆိုတော့အမားရရင်တော့တော်တော်နည်းသွားပါပြီဒါပေမဲ့ကိုကင်းကမှာအဓိကအားနည်းချက်ဖြစ်နေတာကတော့သုံးသံတိုင်းပဲကိုရဲကျွန်တော်တို့ရဲ့ဒီ data ချင်းတွေရဲ့ data အချက်လက်မဆုံလွင်တာပေါ့ပြောရင်တော့ဒီဂီတလောကမှာတချင်းတွေအပုတ်ကြီးကဟို8000ကျော် 9000 ကျော်ရှိတယ်ကိုဂီတလောကထွက်လာဒါပေမဲ့ကျွန်တော်တို့ဒီ Edwin မှာကကျွန်တော်တို့ရှိတာက3000ကျော်4000လောက်ပဲကျွန်တော်တို့ရှိတယ်အဲ့တော့ရှိတယ်ဆိုတော့ကျွန်တော်တို့ကဒီ3000ကျော်4000ကဆိုတော့တစ်ဝက်လောက်ကဟိုကြွေးကြံလို့ဖြစ်နေတာပေါ့เนาะဒါကြောင့်မလို့ကျွန်တော်တို့ဒီကကြွေးကြံကိုလုပ်တယ်အဲ့တော့ legacy မှာကြတော့ဟို6000 8000လောက်ရှိနိုင်တယ်ဒါကြောင့်မလို့သူနဲ့ဆိုရင်တော့ကျွန်တော်တို့က data အချက်လက်ကဟိုစိတ်ချရတယ်ပေါ့လေအဲ့တော့ကိုကင်းကချီမှာကဟို data အချက်လက်ကကျွန်တော်တို့က Edwin ကပေးတဲ့3000ကျော်4000လောက်ရှိတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ကထပ်ပြီးတော့ data တွေကိုဖြည့်ရမယ်ဆိုရင်ဒီအချိန်ကာလတစ်ခုပေါ့เนาะကျွန်တော်တို့ကစောင့်ရတဲ့ကာလရှိတယ်အဲ့တော့ကျွန်တော်တို့ကမစောင့်အောင်ဆိုပြီးတော့ကြွေးကြံကိုတော့ legacy နဲ့ကျွန်တော်တို့ခွဲလိုက်အလီကာကြီးကိုပြလိုက်တယ်ပေါ့နော်အဲ့တော့ဒီကိုရင်းကားတို့ကုမ္ပဏီမှာလည်းဒီလုတ်လို့ဒီလိုစနစ်ကကျွေးကြံတာမျိုးဖြစ်လာရင် data မစုံလို့လို့ဖြစ်ရင်လည်းကျွန်တော်တို့ကခုနကတော့ဟိုအမှန်တော့ကိုရင်းကားတို့နဲ့အကုန်ခွဲလို့ရကြတယ်လို့ရကြတာပေါ့ဒါပေမဲ့လည်းသူကသာအပြည့်ပြည့်စုံတော့ကျွန်တော်တို့ရှိမှမရှိလာလို့တခြားလူတွေကလည်းကျွေးကြံကို complain လုပ်လာမယ်ဆိုတော့ကျွန်တော်တို့ခုနဖြည့်ရှင်းနေတယ်နဲ့အဲ data အစုံလင်ဆုံးဖြစ်တဲ့နော်ကို legacy နဲ့ကျွန်တော်တို့ဖြည့်ရှင်းနိုင်ဖို့လုပ်မှာပေါ့အဲ့တော့ legacy ကိုလည်းကျွန်တော်တို့ကအမှန်တော့ CMC လေးနဲ့ညှိနှိုင်းသေးတယ်။ခင်ဗျားမှာက data ရှိတယ်။ data အတွက်ကိုကျွန်တော်ရာခိုင်နှုန်းတစ်ခုယူပါလားပေါ့နော်။အဲ့တော့ပြောရရင်ကိုယ်ကကျွန်တော်တို့က FM radio ကနေပြီးတော့ကောက်တဲ့အခါမှာ20ရာခိုင်နှုန်းကိုကျွန်တော်တို့ကအဲဟိုဂီတအစီယုံကြီး CMO တွေကပေါ့ကျွန်တော်ယူထားတယ်ပေါ့နော်။အဲ့တော့နိုင်ငံတကာမှာတော့ဟို30ရာခိုင်နှုန်းလောက်တော့ယူကြတယ်ကိုယ်။အဲ20ရာခိုင်နှုန်းမှာကျွန်တော်တို့ကဂီတအစီယုံအခု CMO ကငွေကို10ရာခိုင်နှုန်းယူတယ်ဒါဆရာကိုင်းလုံးဆိုရင်အခုအဲ့ဆရာကိုင်းလုံးနေရာမှာကျွန်တော်တို့အခု CMO တွေ9ရာခိုင်နှုန်း၊ဂီတစီဝင်ဆရာကိုင်း9ရာခိုင်နှုန်းဆိုတော့ဘယ်လောက်ဒါဖြစ်သွားလဲ။သို့တော့အဲ့ဒီဝန်ဆောင်မှုကုမ္ပဏီတွေကဆရာကိုင်းလုံးလောက်ရတယ်။အဲ့ဆရာကိုင်းလုံးလောက်ရတဲ့ဟာကသူတို့တွေကဒီဆရာကိုင်းလုံးလောက်သူတို့ရတဲ့ဟာကိုဖွဲ့ပြီးတဲ့နေရာမှာကျွန်တော်တို့ကဟိုပြောရလို့ရှိရင်တော့ဟိုပြဿနာလေးတွေရှိတယ်ပေါ့ကွယ်။ပြဿနာကကျွန်တော်တို့ကအဲ့ဒီရာခိုင်နှုန်းတဲမှာကျွန်တော်တို့က data အတွက်ကိုအားရရင်တော့ပြည်ပဲခင်ဗျားတို့ဝင်ဆောင်မှုခွဲတဲ့လူတွေက data မရှိဘူးဆိုရယ်ဆိုတာမျိုးနဲ့ကျွန်တော်တို့ကနောက်ဆုံးညှိနှိုင်းပေးသေးတယ်အဲဒါပေမဲ့ legacy ကလည်း तू ကဒီ tender ကိုမအောင်ရင်တော့ तू ကလည်းဒီ data တော့ तू စုဆောင်းထားတဲ့ဟာဖြစ်တယ် तू စီဝိုင်းဖြစ်တော့မပေးနိုင်ဘူးဆိုတဲ့ဟာမျိုးလေးပေါ့ကွယ်အဲ့တော့ကျွန်တော်တို့ကတော့တက်နိုင်နေများတော့ तू လည်းပေးနိုင်ရင်နောက်လုပ်တဲ့ company နဲ့ခွဲယူလည်းရတာမျိုးဆိုပြီးသူစဉ်းစားခဲ့သေးတယ်သို့တော့အဲ့ဒီချက်အစင်မပြေတဲ့ကြောင့်မလို့ကျွန်တော်ကကိုကင်းကနဲ့ကျွန်တော်တို့ဆက်လုပ်တယ်ဒါပေမဲ့ကျွေးကြံတကယ်ရှိခဲ့ရင်အဲ့လို legacy နဲ့ညှိနှိုင်းပြီးကျွန်တော်တို့ခွဲပေးတဲ့စနစ်လုံးမယ်ပေါ့နော်ဒါတော့ legacy နဲ့လုံးဝင်မယ်လေခုနစင်ရင် data အချက်လက်တွေကြံတာတွေရှိနိုင်သေးတယ်ကွယ်အဲ့တော့အဲ့ဒါမျိုးတွေကတော့ကျွန်တော်တို့မှာအနေချင်းရှိနိုင်တယ်ဘာဖြစ်လို့ဆိုတော့ဟိုတုန်းကတခြင်းအဟောင်းကြီးတခြင်းအဟောင်းတွေဆိုတော့အခုစဉ်းစားကြည့်မြမအတန်မှာအတန်တွင်းမယ်ဆိုရင်ထုတ်လို့သူကလည်းမှန်တော့မြမအတန်အတွင်းတယ်ဒါပေမဲ့အဲ့ဒီမှာ TY တွေမှာက TY တွေတီးတဲ့သူတွေကသူတွေလည်းတက်မှုကဘယ်သူဖမ်းလဲဆိုတာမျိုးတွေကတော့တော်တော်လေးခက်ခဲတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ data တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံရဲ့အခြေအနေရမရှိတဲ့ဟာတွေကိုဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့ဒီမူပိုင်ခွင့်ဌာနဒေါက်တာမိုးမိုးတွေ့လို့ကျွန်တော်တို့တင်ပြပြီးတော့သူတို့ရဲ့အကြံဉာဏ်နဲ့မူပိုင်ခွင့်ဥပဒေနဲ့အညီသူတို့ရဲ့ခွင့်ပြုချက်နဲ့ပေါ့အဲ့တော့နောက်ပိုင်းမှာကျွန်တော်တို့အခု copyright office တက်လို့ရှိရင်သူတို့ရဲ့ထုတ်ဖြတ်နိုင်စွမ်းကကျွန်တော်တို့အဓိကဖြစ်သွားမှာပေါ့နော်နောက်ဆုံးဒီ copyright user တွေနဲ့ copyright owner တွေရဲ့ဂျာထဲမှာညှိနှိုင်းတာအစားသူတို့ဖြစ်တယ်
copyright owner တွေအချင်းချင်းကြားထဲမှာရှိတဲ့ပြဿနာကိုလည်းသူတို့ကပဲဆုံးဖြတ်မှာဖြစ်တယ်အဲ့တော့ခုနဟာမျိုးဆိုရင်ဟုတ်ပြီဒါမျိုးကိစ္စကိုဗီဒအစီယုံလို့ NGO ကလက်ခံတင်လားလက်မခံတင်ဘူးလားကြွေးကြံဘောနော်ဒါမှမဟုတ် CMO တွေကလက်ခံတင်လား CMO တွေကလက်မခံလို့ရှိရင်သူတို့ copyright office ကယူထားမလားအဲ့အဲ့အစားပါဘွယ်ကျွန်တော်တို့ကကိုယ့်ပေါ်မှာဒီတာဝန်တွေမပြအောင်လို့ကျွန်တော်တို့စနစ်တကျလုပ်သွားဖို့စီစဉ်ထားပါတယ် Radio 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 FM ka Radio အဲ့တော့ကိုမျိုးဝေးအခုအငင်းပွားပွဲရာကိစ္စတချို့ရှိတယ်ဗောနော်ရုပ်ရှင်ရာပြည့်လုပ်တဲ့ခါမှာတချို့တချင်းတွေအဲဒီတချင်းအပုတ်တရားတွေမပါဘူးမပါတဲ့အကြောင်းရင်းမှာအငင်းပွားပွဲရာဒီတချင်းကိုဘယ်သူပိုင်တယ်လဲဆိုတဲ့ပြဿနာတွေရှိတဲ့အတွက်အဲချိုးချင်းတွေထဲမတုံးနိုင်ဘူးဆိုတာမျိုးလည်းကျွန်တော်တို့ကြားပါတယ်အဲ့တော့အဲ့လိုအငင်းပွားပွဲကိစ္စတွေကြတော့ဘယ်သူကအဆုံးဖြတ်ပေးမလဲဟုတ်ကဲ့ကိုတကယ်ဒီမိုဘိုင်းခွင့်ဥပဒေမှာပေါ့ကွယ်ဒါကတော့ဟိုကိုယ်နိုင်ငံမှာဖြစ်တဲ့ဟာလေးတွေလည်းကျွန်တော်တို့သိပါတယ်အခုလိုလဲဒါသိတယ်ပေါ့လေဒါပေမဲ့ဟိုနိုင်ငံတကာနဲ့တချို့နေရာလေးတွေမှာကျွန်တော်တို့ကြွားနေတာရှိရကွယ်ဒါတော့အခုလဲအဲကိုယ့်အတွက်ဆိုရင်တော့ပိုပြီးအရေးကြီးတယ်ကျွန်တော်တို့လလန်းသိမ့်မမီဘူးဘာဖြစ်လဲဆိုတော့မိုဘိုင်းခွင့်သူတို့ရှိမှာကတချင်းတစ်ပုဒ်ကိုထွက်ပြီးလို့ရှိရင်ဒီတချင်းတစ်ပုဒ်ကိုတခြားလူကထိုက်တဲ့နဲ့နှုံတာပေးပြီးတော့ပေးထားလို့ရှိရင်သူတို့လွှင့်လို့ပြုလို့သုံးပြုလို့ရတယ်အခုဟိုသဘောတော့တင်းစီရ2ယောက်ပေါင်းပေါင်း3ယောက်ပေါင်းပေါင်းသူတို့3ယောက်ကအစီပြေပြေမပြေပြေပြည်သူအများပြည်သူကလည်းနားထောင်ဝင်ရှိတယ်ပြည်သင်သူတွေကလည်းလှုပ်ဆောင်ဝင်ရှိတယ်တချင်းတစ်ပုဒ်ကြီးအောင်မြင်ပြီးမှဥမာအခုမြန်နန္ဒာတချင်းကျွန်တော်တို့ကပြည်သူအသေးဆွဲဖြစ်နေပြီအကြံမြန်နန္ဒာချင်းဆိုမယ်ဆိုတော့မှအာပိုင်ရှင်3ယောက်ကမတည့်လို့ကျွန်တော်တို့မဆိုအောင်ဆိုရင်ပြည်သူတွေတော့လည်းမတရားဘူးလေနိုင်ငံတကာမှာတော့ဆိုခွင့်ရှိတယ်သူထိုက်တဲ့နဲ့ဟုတ်ပြီ TV ဆိုလို TV အတွက်တသိန်း FM ဆို FM မှာတသိန်းနဲ့850ပေးလို့ရှင်လူတိုင်းကလုတ်ပိုင်ခွင့်ရှိဒါပေမဲ့အဲ့ဒါကိုကျွန်တော်နိုင်ငံမသိဘူးနှစ်ယောက်မှလည်းတယောက်ကကန့်ကွက်ထားလို့ရှင်ငါကန့်ကွက်ထားရင်တခြားလူလုတ်ခွင့်မရှိဘူးဆိုတာမျိုးပေါ့နော်အဲ့ဒါမျိုးကြတော့ copyright office ကအဆုံးဖြတ်ပေးရလိမ့်မယ်ဒေါက်တာမိုးမိုးတို့တို့သိတယ်သူတို့နိုင်ငံတကာသူတို့လည်းလေ့လာထားတယ်နိုင်ငံတကာမှာဘယ်လိုဖြစ်လဲဒီနိုင်ငံမှာဘယ်လိုဖြစ်လဲဒါပေတော့တချင်းတစ်ပုဒ်ကရုပ်ရှင်မှာကိုယ်ရဲ့တကယ်ကိုအမှတ်တရဖြစ်လို့အခုလိုအပွဲစီစဉ်တဲ့သူတွေကကျွန်တော်တို့ဒါထုတ်လွှင့်မယ်ထုတ်လွှင့်ရင်လည်းပြီဆိုမှလည်းဖြစ်မယ်ဒါပေမဲ့အဲ့ဒီမူဝိုင်ရှင်နှစ်ယောက်ကတခုခုဖြစ်လို့ကန့်ကွက်ထားတယ်ဆိုရင်အကုန်နစ်နာတာပဲလေအဲ့ဒါမျိုးကိုဖြည့်ရှင်းပေးမဲ့သူကတော့ဒါ copyright office ကကိုတရားဝင်ဖြည့်ရှင်းပေးရမှာကျွန်တော်လည်းဒါမျိုးကိုဖြည့်ရှင်းပေးဖို့ကျွန်တော်တို့တောင်းဆိုထားတာတွေရှိပါတယ်ကိုနောက်တစ်ခါကကျွန်တော်တို့ဒီ FM radio နဲ့ပဲအခုဆက်လင်းလို့ပေါ့ကျွန်တော်တို့မှာရိုင်းနှုန်းတရားရှိတဲ့အခါမှာရေးဆိုဒီစက်မှုထုတ်လို့ကျွန်တော်တို့ကအဲ25 25 25 EY က5စက်မှုက30ဆိုပြီးခွဲသို့တော့အဲ့ဒီအတလွားကန့်ကွက်နေရင်ကျွန်တော်ဒီသင်းကိုသုံးလို့ရမလားမရမလားဆိုပြဿနာကြီးဟိုမှာတေးရေးတလွားကန့်ကွက်မယ်ဆိုတော့ငါးယောက်ကဆိုထားပြီသူကန့်ကွက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတောင်မလွှင့်မဲနေရတော့မှာလားပေါ့ဒါမျိုးပြဿနာဆိုလဲသူ့ကိုအများနည်းတူ850ကျပ်နဲ့နှုံသားနဲ့အကုန်ပေးတယ်အားလုံးအညီများရပြီဘလူးကခေါင်းဖျက်ယူမသွားတာမဟုတ်ဘဲနဲ့အများပြည်သူနားထောင်ဖို့အတွက်ကတော့ခဏရတိုင်းလုံးကြော်လို့ရှိရင်တော့လုံးထောင်ခွင့်ရဥမာထားပါတော့ကျွန်တော်တို့ကဒီမှာပိုင်ဆိုင်ရတဲ့သူတွေက50ခန့်လုံးအထက်ကသဘောတူရင်တော့ဒီသချင်းကိုထုတ်လွှင့်ရှိတယ်ဆိုတာမျိုးလေအချက်တွေပဲကျွန်တော်ပြောရရင်တော့ဂီတလှုပ်ထုံးလုံးနေဥပဒေပေါ့ကွယ်နေဥပဒေတွေကိုကျွန်တော်တို့ကမူပိုင်ခွင့်ဌာနဒေါက်တာမိုးစဲတို့တင်ပြပြီးတော့ကျွန်တော်တို့ဒါဆောင်ရွက်သွားမှာပါဟုတ်ကဲ့အဲ့တော့ဆရာတို့ကတော့ဒီပေါ်မှာသချင်းတစ်ပုဒ်ကိုထုတ်လွှင့်နေအပေါ်မှာအဆုံးဖြတ်မပေးဘူးပေါ့ဟုတ်ကဲ့အခုကျွန်တော်တို့ကအမှန်တော့လေဒီဟိုဆုံးဖြတ်ခွင့်လေးတွေရှိတယ်သို့တော့တချို့အလေးတွေကျွန်တော်တို့လုံးမရဲတာလေးတွေရှိတယ်။နိုင်ငံတကာ CMO တွေမှာဆိုရင်တော့ CMO ကချမှတ်ထားလို့ရှိရင်အဲ့ CMO ကအနန္တရတဲ့အမှုပညာရှင်ကလိုက်နာရတယ်ပေါ့။လိုက်နာရတယ်။လိုက်လဲလိုက်နာတယ်။လိုက်နာမှလည်းအကျိုးရှိတယ်သူတို့ကဖြစ်တယ်။ကိုယ်နိုင်ငံမှာကျတော့ဒီစနစ်ကသိပြီးအားမကောင်းသေးတော့ Copyright Office ကကျွန်တော်တို့တာဝန်ခံပေးမှာကိုရတယ်။ Copyright Office ကဘယ်လိုလဲဆိုရင်ဟုတ်ပြီ CMO တွေအနန္တတဲ့လူတွေအနေနဲ့ CMO ကနေပြီးတော့တင့်တော်မျှတတဲ့ဟာကိုစုံချက်လို့ရှိရင်လည်းဟိုလိုက်နာဆောင်ရွက်ပါမယ်ဆိုတာမျိုးလေးတွေရှိလို့ရှိရင်တော့ကျွန်တော်အားလုံးကတပြေးညီဖြစ်လာနိုင်တာပေါ့အခုကတော့ဟိုအဲ့လိုပဲရှိပြီမဲ့ကျွန်တော်တို့ CMO ကဒီလိုလုပ်ပြီမဲ့ကျွန်တော်တို့အဖွဲ့မှာဆိုဘယ်လိုလုပ်ထားလဲဆိုတော့အခုရဲ့ခုနရုပ်ရှင်သတင်းကိစ္စလိုပဲအခုဆိုတက္ကသိုလ်ရာပြည့်သတင်းတွေလည်းလွှင့်ကြပြီလေအဲ့တော့တချို့ကဟိုပေးသိမ့်ပေးတိုက်တဲ့နှုံးနဲ့ပေးနိုင်တာဟာဆိုရင်လည်းတမျိုးရှိတယ်လို့တခါတည်းကနိုင်ငံတော်ကစီစဉ်တာမလို့ကျွန်တော်တို့တခြားသူတွေကမေတ္တာရက်ခံတာမလို့ကျွန်တော်တို့ short ပေးရတာလည်းရှိအဲ့ခါကျတော့ short ပေးရင်လည်းကျွန်တော်တို့ကဆုံးဖြတ်လိုက်ပြီတခါလည်းလုပ်လို့မရပဲကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ဟ
ဟုတ်ပြီနိုင်ငံတော်ကလည်းဒီလိုမြင့်တက်ရက်ခံတဲ့အတွက်ကြောင့်လို့ကျွန်တော်တို့ကဒီနှုတ်လားလေးတွေနဲ့တော့ထုတ်လွှင့်ခွင့်ပြုဖို့လုပ်ထားတယ်။သဘောမတူတဲ့လူတွေကျွန်တော်တို့အကြောင်းကြားပါ။သဘောမတူလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုလှမ်းပြီးတော့ပြန်အကြောင်းကြားပေးမယ်။ဒီလိုမျိုးအခုနေရတော့ကျွန်တော်တို့လုပ်ထားရတာပေါ့ကွယ်။ဒီစနစ်တွေနဲ့ကျွန်တော်တို့ကဟိုကိုယ့်ကိုယ်လည်းအဲဥပဒေနဲ့ခုနဟိုပေါင်းထဲမှာဝင်အောင်ကိုယ့်ကိုယ်ကိုယ်လည်းစူးစမ်းနေရပါတယ်။ခုနထပ်ပြီးတော့လည်းပို့ပြီးတော့သုံးတဲ့လူတွေသုံးထန်အောင်လည်းကျွန်တော်တို့မူပိုင်ခွင့်ဌာနနဲ့ကျွန်တော်တို့တိုင်ပင်ပြီးတော့မူပိုင်ခွင့်ဌာနနဲ့ကျွန်တော်တို့ထင်တယ်နောက်နှစ်ပတ်လောက်အတွင်းဆိုကျွန်တော်တို့တွေ့မယ်။တို့ရင်ကျွန်တော်တို့ကခုနအခုပြောတဲ့ဒီလိုကိစ္စလေးတွေလည်းလိုအပ်ချက်လေးတွေကိုကျွန်တော်တို့ကသူတို့တင်ပြပြီးတော့သူတို့ရဲ့လမ်းညွှန်မှုလေးတွေယူပြီးတော့ကျွန်တော်ဆောင်ရွက်သွားမှာပါဘူး။အဲ့တော့ကိုခင်းကလေးကိုမြင့်မိုးအောင်ကတော့တော်တော်ကျေပြန့်ဆွေးနွေးသွားတယ်ပေါ့နော်။အဲ့တော့ကိုခင်းကတို့ကော်မတီဝက်ဆိုက်ကဘီတဲဆိုဂျူရှိအောင်ဘယ်လိုလုပ်မလဲပေါ့နော်။ဆောစောဆိုရင် data အခက်ခဲရှိနေတယ်ဆိုတာမျိုးကျွန်တော်တို့ကြားရတယ်။โอเคအဲ့တော့ဘလို့ complaint တွေလာနိုင်လဲပေါ့နော်ဒါဟိုလူလူတော့နတ်မလိုက်နိုင်ဘူးโอเคကျွန်တော်တို့အခုလက်ရှိကျွန်တော်တို့ကဂင်ကချယ်ရီအနေနဲ့လုပ်ပြရတာတော့ third party company အနေနဲ့ကျွန်တော်တို့ကလုပ်ပြရတာပေါ့နော်ကျွန်တော်တို့ကဒီ CMO တွေကိုလည်းဒီကုသဆိုင်ရာ CMO တွေကိုစီးရင်နေထောင်အောင်လုပ်ပြရတယ်လို့ဒီ FM radio station တွေကလွှင့်လာတဲ့ချင်းတွေကိုလည်းကျွန်တော်တို့ကမှန်မှန်ကန်ကန် FB FM တော့ပါလွှင့်သွားလဲဆိုတဲ့စီးရင်တွေကိုတိကျလုပ်ပြရတာဖြစ်တာပေါ့နော်ဖြစ်တော့အခုလက်ရှိမှာလုတ်ဆောင်ပေးနေတဲ့အပိုင်းလေးကိုပြောမယ်ဆိုကျွန်တော်တို့မှာအစင်ကပထမဦးဆုံးအနေနဲ့ဒီ FN ကလွှင့်သမျှအကုန်အားလုံးကိုကျွန်တော်တို့24/7ကျွန်တော်တို့ကမေးမနာကျွန်တော်တို့ကဖမ်းပါတယ်အတန်ဖမ်းပါတယ်ဒီ FN ကိုကျွန်တော်တို့ကဖမ်းတယ်ဒါရီအားလုံးကျွန်တော်ဆာဗာလေးကိုထည့်ပါတယ်အဲဆာဗာလေးကိုထည့်ပြီးတဲ့အခါမှာတော့ကျွန်တော်တို့မှာရှိတဲ့ data တွေနဲ့တိုက်စစ်ဖို့အတွက်ကိုကျွန်တော်တို့ကဒီထည့်ထားတဲ့ဒီ audio wave file တွေကိုကျွန်တော်တို့က scanning လုပ်ပါတယ်scanning လုပ်တဲ့အခါမှာကျွန်တော်တို့မှာ slash ရှိနေတဲ့ data တွေအကုန်လုံးကိုတော့ကျွန်တော်တို့က scanning လုပ်လို့ချက်ချင်းထွက်တာပေါ့လေအဲ့မှာမှာကျွန်တော်တို့ရှိမှာမရှိခဲ့တဲ့ data မျိုးဆိုတော့ quality ဖြစ်သွားတာပေါ့ quality ဖြစ်တယ်ဆိုလို့ရှိရင်တော့အဲ့ quality ကိုကျွန်တော်တို့ကသတ်မှတ်ပေးရအောင်ဒီနေရာနဲ့ဒီနေရာထိတော့ဘုဒ္ဓချင်းပါဆိုတဲ့ဟာကိုကျွန်တော်တို့ကအတန်မှတ်မိတယ်အတန်ရောက်ကျွန်တော်သတ်မှတ်ပေးတာပေါ့ဥပမာဘုဒ္ဓဒီချင်းကတော့ကိုကတော့ဒီဒီချင်းနဲ့ပတ်သက်ဒီကျွန်တော်ခံရတဲ့ဝန်ထမ်းတွေကလည်းဒီချင်းနဲ့ပတ်သက်တဲ့ knowledge shop ရှိရတာပေါ့လေအဒီတန်းကတော့ဘုဒ္ဓအတန်ပါပေါ့ဒီတန်းကဘုဒ္ဓအတန်ပါဆိုတဲ့ဟာပြီးကိုကျွန်တော်သတ်မှတ်ပြီးတော့သေးဆိုနေရာမှာထည့်ပေးလို့ပေါ့နော်ထည့်ပေးတာပေါ့ထည့်ပေးခြင်းအပြင်ကျွန်တော်ကဒီနေရာမှာ quality ဆိုတာတော့ပျောက်သွားပြီလွှင့်လိုက်တဲ့အတွက်ကြောင့်ဒီ quality ဆိုတာတော့မရှိတော့ဘူးဒီ24နာရီပတ်လုံးမှာဘာတွေလွှင့်နေဆိုတော့ကျွန်တော်ကအသေးစိတ်ပေါ်သွားပြီပေါ့အဲ့မှာကျွန်တော်တို့ခုနပြောတဲ့ data ဟိုမရှိတဲ့ data မျိုးဆိုရင်တော့ကျွန်တော်ကဆိုတော့သိနေတယ်ကျွန်တော်တို့ကဆိုတော့ကိုကျွန်တော်တို့ကလှမ်းပို့ပေးတာပေါ့ဒီချင်းBFN ကတော့ခင်ဗျားတချင်းကိုအကျဉ်း50လွှင့်သွားတယ်20လွှင့်သွားတယ်ဆိုရင်ဟာလို့ကျွန်တော်အေဇန့်နဲ့ပို့ပေးဖို့ကျွန်တော်တို့ကလုပ်တယ်ပေါ့နော်အဲ့ဒီမှာသူတိတိကျကျ data ကိုထည့်လိုက်ရင်လည်းကျွန်တော်တို့ကပေါ်တယ်ပေါ့နော်ပေါ်မှာပေါ့ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီမှာထည့်တဲ့နေရာမှာ online ပေါ်ကနေလှမ်းပြီးထည့်လို့ရတဲ့စနစ်ကိုပါကျွန်တော်လုပ်ထားတယ်ဒါမှမဟုတ်ကျွန်တော်တို့ထည့်လိုက်စာပေတွေပြန်ပေးလိုက် email နဲ့ပို့လိုက်လုပ်เสียမလို့ online ပေါ်မှာကျွန်တော်တို့လွှင့်သမျှတချင်းနေတယ်ကျွန်တော်ကရှိတဲ့ data တွေကိုကျွန်တော်တို့က warmuse www.warmuse.com ဆိုတဲ့ .com မှာကျွန်တော်တို့ကတင်လိုက်တယ်ပေါ့နော်အဲ့တင်လိုက်တဲ့သချင်းဖိုင်တွေထဲမှာ data တွေအကုန်ပါသွားတယ်ကိုတိတဲ့ data ကိုပါသွားတယ်အဲ့မှာသချင်းဆရာတော်လောက်အောင်ကျွန်တော်တို့ပေးထားတဲ့ account ပိုင်ရှင်ပေါ့ဒီ account တွေကတော့ special လူတကာဝင်ကြည့်လို့ရတဲ့ website တော့မဟုတ်ပဲねတကယ်အမှုပညာရှင်တွေဒီ password တွေ access ရထားတဲ့လူပဲဝင်ကြည့်လို့ရတဲ့ဒါကတော့ website တွေဖြစ်တာပေါ့နော်ဆိုတော့အဲ့အရာနေကျွန်တော်တို့ကဝင်ကြည့်လိုက်ပြီးတော့သူက comment ပေးလို့ရတယ်ဒီချင်းကျွန်တော်ရေးထားတာပါဒီချင်းတီးရလို့ရတယ်ဒီချင်း base ကတော့ကျွန်တော်ဒီထားတယ် T1 ကတော့စသဖြင့်ဒီ comment တွေဝင်ရေးလို့ရတယ်အဲ့ comment တွေပေါ့ခြေခံပြီးတော့ကျွန်တော်တို့ကအဲ့ comment တွေကဒီမှာရှိတဲ့ခုနကတော့ CMO တွေအကုန်လုံးကလည်းမြင်နေရတယ်ဒီ comment တွေကိုမြင်နေရတဲ့အတွက်ကြောင့် CMO တွေက okay မှန်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ comment တွေကိုကျွန်တော်တို့ကအသုံးပြုပြီးတော့ data တွေဖြည့်ဖို့ကျွန်တော်စူးစမ်းတာပေါ့နော်အဲ့ဒီ data တွေဖြည့်လိုက်တာနဲ့ခုနကကျွန်တော်တို့ဟိုဒီဘက်မှာအတန်ဖမ်းထားတဲ့ဒီ automatic ဒီ data တွေကကျွန်တော်ရှိ automatic လာဖြည့်ပြီးတာဖြစ်တယ်ကျတော့ဦးဆုံးကျွန်တော်တို့ထားပါတော့ဒီတလာအတွင်းမှာလွှင့်လိုက်တဲ့တခြင်းကိုကျွန်တော်တို့ခွဲလို့ရတဲ့9လွာရှိလို့ရှိလို့ရှိရင်9လွာလုံးတခြင်းပုတ်9000လွှင့်လိုက်တဲ့ထားပါလို့နော်9000လွှင့်လိုက်အဲ9000မှာကျွန်တော်တို့က4500ကတော့အကုန်9လွာလုံးပြည့်သွားတယ်အဲအဲ့မှာကျွန်တော်တို့တရားတော့ဟိုကျွန်တော်ထုတ်လို့မသိဘူးပေါ့ဆိုလို့ရှိရင်ကျွန်တော်တို့စီးရင်နေတော့အဲ့ထုတ်လို့မှာကျွန်တော်တို့ကအကွက်ကျွန်တော်တို့ကလွတ်ပြီးပါသွားမှာပေါ့ဒါမင်းလည်းဟိုဘက်ကထုတ်လို့ကဒါသူထုတ်လို့ပါလဲဆို confirm လုပ်တာနဲ့လည်းဒီအကွက်မှာအော်တိုဖြည့်ပြီးသားဖြည့်ပြီးတော့ခွဲဝေတဲ့နေရာမှာခေတ္တစီးရင်တော့အလွယ်တကူဒါကိုကြည့်ပြီးခွဲဝေပေးလို့ရတယ်စစ်တယ်ပေါ့နော်ပြီးရင် FN နေအနေနဲ့လည်းကျွန်တော်တို့ကလိုအပ်သူတို့ request ရှိတယ်ဆိုကျွန်တော်တို့ကအစင်းပို့ပေးလို့ရတယ်နော်ဒီ FN ဒီစင်းနေလွှင့်ထားပါတယ်ဆိုတာလည်းကျွန်တော်ကဒီ CMO တွေခွင့်ပြုတယ် FN တွေရဲ့ request ဆိုကျွန်တော်ပို့ပေးလို့ရတယ်အဲ့ဒီလိုပဲကျွန်တော်တို့လက်ရှိအမှုပညာရှင်တွေရှိရဲဒါရိုက်ကျွန်တော်တို့ဒီဘေးတချင်းတွေလွှင့်သွားတယ်ဆိုစင်းကိုကျွန်တော်တို့အလွယ်တကူပို့ပေးလို့ရတယ်
တော့ဒီစီးရင်တွေကိုတိုက်ကြည့်ပြီးတော့တို့ကဒီစီးရင်တွေတိုက်ကြည့်ပြီးပတ်စံထုတ်ရုံပဲပေါ့နော်အဲ့တော့ကျွန်တော်တို့အရင်တော့လည်းမျိုးဟိုဘလောက်ထုတ်လွန်သွားမှလည်းမသိဘူးအော် FN လာပေးတယ်ပြီးဂီတစီးရင်တို့ပေးတဲ့ဟာပဲယူနေရတာမဟုတ်တော့ပဲတို့စီးရင်တို့ကင်ပြီးတော့ပတ်စံထုတ်လို့ရမယ်အဆင့်ကိုကျွန်တော်တို့ကစူးစမ်းနေလေအော် invoice နဲ့ထုတ်လို့ရတယ်အဲ့အဆင့်ကိုကျွန်တော်လုပ်တယ်ဆိုတော့ transparency ကတော့တော်တော်ရှိပါတယ်လုပ်ထားတဲ့ဟာအဲ့တော့ဒီအပိုင်းမှာဟိုလုံဆောင်ရတဲ့ဟာတော့ loss တော့ဟုတ်ကဲ့ထဲတော့မဟုတ်ပါဘူးကျွန်တော်တို့လက်ရှိရှိတဲ့ data ပေါ့အခြေခံပြီးတော့လုပ်နေတဲ့အပိုင်းပေါ့နော်နောက်ပြီးတော့ဒီမှာနည်းနည်းပြန်ပြီး data စုဆောင်းဖို့ဘယ်လိုပြန်ပြင်ထားလဲဆိုတော့အရင်တော့ data စုဆောင်းတယ်ဆိုတာတချင်းက folder တစ်ခုတစ်နေရာမှာရှိတယ်ပြီးလို့ရှိရင်အဲ့တချင်းတွေပေါ့ဥပမာပြောရင်တော့ဟိုထားပါလား folder တယောက်ကတချင်းဆိုလို့ရှိရင်သူ့တချင်းတွေအားလုံး excel file ထားမှာသူကရိုက်ထားတယ်ဒါပေမဲ့ဒီမှာလည်းတချင်းကလည်း version မျိုးမျိုးနဲ့ဆိုထားတချင်းတွေရှိနေတယ်အဲထားပါတော့ကိုရင်ကိုရဲ့အတောင်မှန်ပါမေးစီကိုဆိုသူဆိုထားတယ်အများကြီးပဲအဲ့လိုဘေးတချင်းကဘေးလိုဘေးတီးဝိုင်းနဲ့ဆိုလဲဆိုလဲဘေးထုတ်လို့လဲဆိုလဲဆိုတဲ့အပိုင်းတွေကဒါတွေနဲ့အခက်အခဲရှိတယ်။ဒါပေမဲ့ကျွန်တော်အခုလောက်ဝေးရတဲ့ဟာကကြတော့အဲ့ဒီခုနထည့်ထားတဲ့ data မှာဟိုကအတန်ဖိုင်ရပါပြီလား။ဆိုတော့ကျွန်တော်က data ကိုဖွင့်ကြည့်လိုက်။တချင်းတွေကိုရှောက်ရှာလိုက်။နောက်တချင်းတွေရလာတဲ့ဟာကိုတချင်းတွေနဲ့ data နဲ့ရှောက်တိုက်စရာမလိုပဲနဲ့ကျွန်တော်ကတချင်းကိုဖွင့်ကြည့်လိုက်ရင်အော်ဒီတချင်းဆိုလို့ရှိရင်ငါဘေးတော့ကဆိုထားတာဘေးခွေဆိုတာကတော့ဒါကတော့ကျင်းတည်တယ်။ပိုင်ရှင်တွေဖြစ်တဲ့လူကကျင်းတည်မှတ်မိတယ်။ဆိုတော့အဲ့လိုစနစ်နဲ့ကျွန်တော်တို့ကလုပ်ထားတယ်။အဲ့တော့နောက်တစ်တယောက်ကဥမာဒီချင်းနဲ့ပတ်သက်ကို data ကိုတောင်းရင်လေကျွန်တော်ကတချင်းတွေကိုကူးပေးလိုက်တာနဲ့ကူးပေးလိုက်တာအဲ့ data တွေကအဲ့တချင်းနဲ့ကပ်ပါသွားတဲ့စနစ်ကိုကျွန်တော်လှုပ်ထားတာနော်။ဟောစင်းရစာကြီးကတည့်ရတွယ်ရထောက်တယောက်လာမယ်။တချင်းအပုပ်ကြီး8000ရှိတယ်ဥမြခိုင်။တချင်းစာရကြီးကအဲ့8000ကတခုကျွန်တော်ဘူးတော့လာတချင်းကအပုပ်8000ကတစ်ခါပါလာမယ်။အဲ့လိုမဟုတ်တော့အဲ့တချင်းထဲမှာမင်းတို့ data အချက်လက်အစုံလေးတွဲပါသွားတဲ့စနစ်ကိုကျွန်တော်တို့သုံးပြထားတယ်။နည်းနည်း freeze ဖြစ်သွားလို့ကြားလာမယ်နော်။ဟုတ်ใช่ๆอันนี้สนิทกันตรงนี้อ่ะแล้วเราก็ data สุซ้อมขึ้นมาတော့ဟုတ် data สุซ้อมขึ้นมาတော့เราก็ဒီဘက်ကအကူအညီလိုတဲ့အကူအညီတွေတော့ကျွန်တော်ကကိုမျိုးလာဆိုလဲခက်ခဲချင်းချင်းတွေ့ရတယ်ကျွန်တော်တောင်းတယ်ပေါ့ business studio အနေနဲ့တော့ကျွန်တော်တို့ဟိုဘေးကိစ္စမဆိုလုံးဝ 100% perfect လို့မပြောနိုင်ဘူးねအဲကျွန်တော်တို့ရှိမှာတော့လက်ရှိအနေထားရတော့တော်တော်လေးကိုပြည့်စုံအောင်ကျွန်တော်လုပ်ပေးနိုင်တယ်ကျွန်တော်ဘက်ကလည်း trust ရှိတယ်ပေါ့နော်ယုံကြည်တယ်အဲ့လိုမျိုးလုပ်ပေးနိုင်ဖို့ကလည်းတကယ်တချင်းပိုင်ရှင်အနေနဲ့သက်ဆိုင်ရာ CMO တွေကိုဆက်သွယ်ပြီးတော့တရင်ပေးတရင်ပို့ထားပေးဖို့လိုတယ်ဒီချင်းနေဆိုရင်ကျွန်တော်တို့ဟိုအကြောင်းကြားပါဆိုတဲ့ဟာမျိုးတွေတရင်ပို့ထားရင်ကျွန်တော်တို့ကဒါလိုက်အကြောင်းကြားပေးနိုင်ပါလေသူတို့ email တွေရှိရင်ကျွန်တော် email နဲ့ပို့ပေးပြောမယ်ဆိုတော့အလွန်ငါးခုလုံးကျွန်တော်တို့အကြောင်း data ရှိရင်ကျွန်တော်အကုန်အကြောင်းကြားပေးနိုင်မှာနော်ဒါဆိုသူတို့ကဒါကိုကြည့်လိုက်ပြီးခွဲဝေရုံပဲဆိုတော့ဘေးလဲဆိုကြိုးရှိတဲ့လောက်ပါပဲခင်ဗျာကျွန်တော်မြင်တာတော့လေကျွန်တော်လုပ်နေပို့ပုံကဘက်ကလည်းအကုန် transparency အကုန်အပြည့်နဲ့လုပ်တာဆိုကိုစင်ရင်ကိုကိုင်ပတ်စံသွားထုတ်ရုံပဲပေါ့နော်အဲ့လိုလုပ်ပေးထားဒါပေမဲ့ခုနကကိုမြင်မိုးအောင်ပြောခဲ့သလိုပဲသက်ဆိုင်ရာ CMO တွေတော့ဟောတချင်းတွေ app ကိုလိုရပေါ့အစလုံးကဒီတချင်းဆိုရင်လုပ်ပေးပါဆိုတဲ့ဟာမျိုးတော့လုပ်ရပေါ့ permission လိုလေကျွန်တော်တို့ကတော့ third party နေနဲ့လုပ်ပေးရစင်ရင်ပဲလုပ်ပေးရတာဖြစ်တဲ့ကြောင့်သူတို့ဘက်ကအနန္တလာတဲ့တချင်းတွေကိုကျွန်တော်တို့အဓိကဦးစားပေးပြီးလုပ်ပေးနေတာပေါ့ဒါပေမဲ့လက်ရှိမှာတော့ကျွန်တော်တို့ရှိသမျှတချင်းတွေတော့အကုန်လုံး record လုပ်ထားတယ်ပြီးတော့အကဲအစိုးရတို့ဒီဒေးတို့ဟောဒီထုတ်လို့သူတို့ဒီ9လောက်ကရုပ်တရက်ပေါ့သူသူရဲ့တချင်းတစ်ပုတ်ကလွှင့်လိုက်တယ်လို့ပဲလို့ယူဆတယ်ပေါ့ဘေးရဲ့ပြင်မှာလွှင့်လိုက်လို့ယူဆတယ်ဆယ်လည်းအချိန်မီးကျွန်တော်ဒီလမ်းဖို့ဆက်ပြီးလမ်းစစ်လို့ရတယ်ကျွန်တော်မှာ record က24နိုင်လောက်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့တကယ်ပဲလွှင့်လိုက်လားမလွှင့်ပြဘူးလားဘာကြောင့်ပတ်စံမရလဲ second ဘိုင်းနေပေးထားတာရှိတယ် second 30အောက်လာတော့မသိအဲ့ဆိုကျွန်တော်တို့သိချာတာမသိကိုမြေမိုးပဲသိလိမ့်မယ်အဲ့ဒါဆိုကျွန်တော်ပတ်စံပေးစရာမလိုတဲ့ policy တွေတော့ရှိတယ်ပေါ့နော်အဲ့ policy တွေလည်းကျွန်တော်ကစည်ရင်းပုတ်ပေးနေတာဆိုတော့အဲ့ဒါတွေကိုလည်းလာစစ်လို့ရတယ်ပေါ့နော်มิสซันนี่แหละบอกนี่ตัวมิสซันนี่แหละบอกว่าซอฟต์แวร์ที่ส่งให้เอาทุกไลท์โซราจริงป่ะเนาะเอาทีนี้จะเอาเสร็จแล้วพี่รู้สิเราก็90เนี่ย90เนี่ย10ละเราตรงเนี้ยครับ90เนี่ย10ละตรงเนี้ยตรงนั้นนายอ่ะนี่ก็23เนี่ยบอก90เนี่ยพี่ก็เลยเอาป่ะวะ90เนี่ย10ละ23นาที59นาทีโหเราบิลลิสต์เอาเลยตอนนั้นเนี่ยถ้าเราก็ชวนให้ว่าจ่าป่ะเนาะถ้าแต่ๆนี้คืนซอฟต์แวร์อ่ะคือส่งให้หายมาที่ได้อ่ะအစနီးရနေမှာသူလွှင့်ခဲ့တဲ့ဟာရအဲ့ဒီကအုပ်စိုးကအော်တော်လားအကောင်လွှင့်ခဲ့တဲ့ဟာစင်းရီပို့ကြတာအဲ့တော့အဲ့ဒါကြီးစင်းရီနေရာလေအလွယ်တူကျွန်တော်တို့က trade report လုပ်ရတာနဲ့ဟိုမှာကြီးလိုက်ကျွန်တော် exam နဲ့ထုတ်လို့ရတယ်နော် test set ထုတ်လို့ရတယ် csv ထုတ်လို့ရတယ် word ထုတ်လို့ရတယ်ဒီကျွန်တော်တို့ report ထုတ်လိုက်အောင်အဲ့တော့လွှင့်ခဲ့တဲ့နိုင်ရီပါမယ်နေ့ရက်တွေပါမယ် rmb အစားတွေကျွန်တော်တီးရင်ဟာမှာအကောင်ကျွန်တော်တို့မှာဟို legacy data ဘူပဲ legacy ချုပ်များပေါ့ this data legacy ကနေသူတို့ဟိုတင်ထားတဲ့အချင်းတွေပေါ့နော်အတီးရဆိုတာတရားမပတ်ဒီကကျွန်တော်သိရတာတော့ခဲ့တာဝေလာလိုပါနော်တရားကိုရေးရရေးရပြောရှိတယ်ကျွန်တော်တို့ဒီခေတ်ကဆက်လိုက်ရေးရမှာအဲ့တော့သူကဒီကျွန်တော်က list ပေးလိုက်တယ်အဲ့ list ဆိုင်ခင်ဗျာကတော့သွားပြီးတော့ဒီကစီးရုံးမှာသွားထုတ်ရုံပဲပေါ့နော်အဲ့ဒါတွေကကျွန်တော်ပေးနိုင်ပါတယ်လို့အဲ့ဒါတွေရှင်းပြတာ
ဆိုတော့အဲ့လိုအပိုင်းတွေဟိုစစ်ဖို့အဓိကလိုအပ်ချက်တော့ခုနကကိုမျိုးအောင်ပြောသလိုပဲ CMO တခုခုအရင်ဆုံးဆက်သွယ်ဖို့တော့လိုတယ်။ဒါမှလည်းမှန်မှန်ကန်ကန်နဲ့ကျွန်တော်တို့တချင်းတွေကောက်ခံပေးတာတို့အကုန်လုံးပေးလို့ရမယ်။နောက်တစ်ချက်ကတော့ခုနကျွန်တော်စင်းဒီပြုစုတဲ့နေရာမှာပေါ့နော်။စင်းပြုစုတဲ့တချင်းတွေရဲ့ဒီ data ပြုစုတဲ့နေရာမှာတော့အရင်ပြုစုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တချင်းနဲ့အတူ data တွေကစာသားပေါ့နော်။ဆိုတော့တချင်းစာသားတွေဒီကျွန်တော်တို့ထည့်ပေးတာတော့ sound bank ကိုဖြစ်သွားတဲ့အထိကိုကျွန်တော်တို့ကစ조사လုပ်ကြတယ်ပေါ့နော်။အရင်စာသားတွေ notes လို့လည်း notes ထည့်ပေးတာလို့နော်ပြီးရင်တချင်းရဲ့ရေးတဲ့လူတီးရဲ့လူဆိုးတဲ့လူအပြင် harmony ဘယ်လိုလိုက်တယ်လို့ကစသဖြင့်ကျွန်တော်တို့ data bank ကိုဖြစ်တဲ့အထိကိုကျွန်တော်တို့ကတော့စူးစမ်းပြီးလုံဆောင်ပေါ်ဆောင်ပေးနေတော့နော်အဲအဲ့ဒါတွေကတော့နောက်ပိုင်းမှာတော့ဒီအများကြီးဒီဓာတ်တွေကအကျိုးဖြစ်မယ်လို့လည်းကျွန်တော်ယူဆပါတယ်ဘယ်သူမဆိုဒီဟာနဲ့ပတ်သက်ပြီးစီးပွားရေးလုပ်ချင်နေဆိုအလွယ်တကူအနန္တတဲ့ CMO တွေရှိမှတောင်းယူလိုက်တာနဲ့ဘယ်သူကိုခွဲပေးရမယ်ဆိုတဲ့ဟာမျိုးတွေကအလွယ်တကူ record ပါသွားမှာပေါ့အဲ့တော့ခုနကကျွန်တော်ထပ်ပြောချင်တာကတော့သက်ဆိုင်ရာ CMO နဲ့ဆက်သွယ်ပါလို့ကျွန်တော်ပြောချင်တယ်ဟုတ်ဟုတ်ကိုကင်းကတို့လောက်တော့တော်တော်စနစ်တကျပြင်ဆင်ထားတာတွေ့ရပါတယ်ပြီးတော့ဒါလေးကအောင်မြင်မဲလို့လည်းယူဆပါတယ်အဲ့တော့ကျွန်တော်တစ်ဆက်တည်းမှာကိုစောထူအောင်မေးချင်ပါတယ်ဆရာကိုစောထူအောင်အဆင်ပြေလားမေးပါမေးပါကိုကိုစောထူအခုကိုကင်းကပြောတာကတော့ဒါ local case ပေါ့ဒီပြည်တွင်းမှာဖြစ်နေတဲ့ပြဿနာလေးတွေကိုပြင်ရှင်းမယ်နီကိုမျိုးပြောတာလည်းပြည်တွင်းရဟာပေါ့တလောလေးကကျွန်တော်ကိုဆိုင်ဆိုင်ပုံနဲ့ပတ်သက်လို့ကျွန်တော်တို့သူမျိုးသမီးရတင်ထားတွေ့ပါတယ်သူကိုယ်တိုင်လည်းပြောနေတာတွေ့ပါတယ်ဆရာအဲ့တော့ဒီကိုဆိုင်ဆိုင်ပုံတချင်းတွေကိုပြပမှာတုံးနေကြတယ်အဲ့ဒီဟာရှိနေတဲ့ FN ကတုံးနေကြတယ်အဲ့ဒါတွေကိုတခြားသူတို့မသိတဲ့ဒုတိယကနေပြီးတော့ထုတ်ယူပြီးတော့copyright ဆိုပြီးတော့ထုတ်ယူနေလင်ညာပြီးထုတ်ယူနေတဲ့အပေါ်မှာပေါ့ဆရာတို့လူမျိုးအကာအကွယ်လုပ်ပေးလို့ရတယ်လေပေါ့နော်အဲ့ဒါနံပါတ်1မိကုံးပါနံပါတ်2မိကုံးကတော့ဒါကုမြမိုးနယ်လေးနဲ့ဆိုင်ပါတယ်တလောလေးကကိုချီမော်မောင်ကတချင်းကိုထွက်ပါတယ်ထွက်တဲ့ခါမှာသူကဒီတချင်း original chain ဘူပိုင်စီကိုခွင့်တောင်းပြီးတော့ဘူပိုင်ကြီးပေးပြီးဒီဆိုလေးလို့ပြောပါတယ်အဲ့တော့ copyright ကိစ္စမှာအခုလို့ဘာဒီမှာဝေချိုင်းရေလောက်တဲ့ပုံမှာတခြား complaint တွေဘာတွေဝင်လာနိုင်လဲပေါ့အဲ့ဒါလေးကျွန်တော်သိချင်ပါတယ်ပြည့်အကိုမေးတဲ့ပထမမေးခွန်းတစ်ခုအနေနဲ့ဆိုလို့ရှင်လက်ရှိလက်တော်မှာကိုစန်းဆိုင်မောဟာကတော့ Facebook ပေါ်ရောက်လာတော့လူတိုင်းဟိုဟာပေါ့နော်သိသွားတာပေါ့နော်အဲ့ရှိမတိုင်ငယ်မှာပထမပိုင်းမှာကိုစောင်းနိုင်ကိစ္စဖြစ်ပါတယ်ဟိုကိုဆောင်နိုင်ကိစ္စမှာသူသူရဲ့တချင်းမျိုးသူကိုယ်တိုင်လည်းရောင်းမထားပဲနဲ့အဲ့လိုပဲဟိုယူရီးယားတော့မဟုတ်ဘူးဟိုယူရီးယားတော့မလို့အပြင်ပပေါ့နော်ပြင်ပနိုင်ငံကတခုကသူ့ကိုတင်သူ့ဟာကိုတင်ထားတယ်တင်ထားတော့ကိုဆောင်နိုင်ရောက်လာတဲ့အချိန်မှာဂီတာဆင်းရတယ်ပဲဒီဟာကိုဟိုဝင်ရောက်ဆောင်ရွက်ပေးဖို့အတွက်ဘယ်လိုလုပ်ပေးရမလဲဆိုတော့သူလူတယောက်ကရောင်းထားတယ်ဗျအဲ့ဒီကုမ္ပဏီကနေပြီးတော့စာပို့တဲ့အခါမှာအဲ့ဒီလူဝင်ရဲ့ trace ကိုလိုက်ကြည့်လိုက်တဲ့အခါမှာလည်းပဲသူကမွန်ပြည်နယ်ဘက်ကဖြစ်နေပြီးတော့သူကလည်းမရှိတော့ဘူးစုံသွားပြီတေးသွားပြီနောက်ရောင်းထားတာလည်းလွန်ခဲ့တဲ့10နှစ်လောက်ကသွားပြီးတော့အဲ့လိုရောင်းထားတာမျိုးရှိတယ်အဲ့ဒီခါမှာဒီဟာတရားဝင်ပါဘူးဂီတာစီဝါနေပြီးတော့ကိုစောင်းနိုင်ပဲစီကိုစားစောင်းပြန်ပို့ပေးလိုက်တယ်အဲ့ဒါကိုနိုထရီလည်းသူကသူစောင်းနိုင်ရနေပြီးတော့လှုပ်လိုက်တယ်ပေါ့နော်လှုပ်ပြီးတော့ဟိုဘက်ကိုပြန်ပို့ပြီးတော့ report ထုတ်လိုက်တဲ့ခါမှာအဲ့ဒီ channel ပြုတ်ကျသွားပါတယ်အဲ့တော့ဟိုတရားဝင်တင်တာကတော့ဒီအချိန်မှာတော့အခွေထွက်သွားပြီဆိုလို့ရှိရင်ကိုအနန္ထားတဲ့ကုမ္ပဏီအရင်တော့မရှိခဲ့ဘူးဆိုတော့လူတွေကဝင်ပြီးတော့ဒီအော်ဒီယိုတစ်ခုရသွားတာဗီဒီယိုတစ်ခုရသွားတာနဲ့တင်ရတာလည်းရှိတယ်အဲ့ဒီခါမှာအရင်ဦးဆုံးတင်တဲ့သူကပဲသူပိုင်တယ်လို့ကိုပိုင်တယ်လို့လို့အဲ့လိုဖြစ်ပြီးတော့လုပ်သွားတဲ့ခါမှာလူတိုင်းလူတိုင်းကလည်းပေးရှည်အများကြီးရှိတယ်တိုင်းမကြည့်နိုင်ဘူးအဲ့တော့ဒီလိုခံစားရပုံနေအများကြီးရှိပါတယ်အဲ့ဒါကြောင့်လို့လည်းအခုနောက်ပိုင်းမှာ aggregator တွေပေါ်လာတာပါပေါ်လာပြီးတော့ legacy တို့နောက်တစ်ခါကိုကျော်စီရတို့ရဲ့မြန်မာ music network တို့နောက်တစ်ခါဟို is why m3 လုံးကုမ္ပဏီတို့တည်တံသားတို့ဘာလို့ ਆ ပေါ့နော်အဲ့ဒီကနေတည်ထားတင်ထားပြီးတဲ့အခါမှာအဲ့ဒီကိုအထားပြီးပြီဆိုလို့ရှိရင်ဒါကြောင့်ခုနကကိုမြင့်မိုးပြောတဲ့အထဲမှာပါတယ်ဟို CMO တွေပါအမလားဒါမှမဟုတ်လို့ရှိရင်အဲ့ဒီ CMO တွေနဲ့အတူဒီလိုပြင်ပသချင်းတွေနဲ့ပတ်သက်လို့ရှိရင်ပြင်ပကုမ္ပဏီတွေကိုဘယ်လိုအထားမလဲဆိုတာမျိုးရှိတယ်ပေါ့နော်အဲ့တော့အဲ့ဒီတစ်ပိုင်းမှာခုနကကိုဆိုင်ဆိုင်မိုးကိစ္စမှာလည်းပဲဟိုကိုဆိုင်ဆိုင်မိုးဒီသူ့မှာအဖြစ် legacy မှာအထားရဲဆိုလို့ရှိရင် legacy ကနေပြီးတော့လေမြန်မာနိုင်ငံမှာရှိတဲ့တယ်လီဖုန်းရင်းကျူးတာမကပဲယူရီးယားမှာရှိတဲ့တယ်လီဖုန်းရင်းကျူးတွေကိုလည်းပဲကောက်ပြီးထားတာရှိတယ်။အဲဒီစီးရင်းတွေကိုလည်းပို့ထားတာရှိတဲ့အခါမှာသူ့သချင်းတွေကိုသူတင်လိုက်တဲ့ဟာဒီဘဲကုမ္ပဏီကလည်းဘဲဟိုဘဲအဖွဲ့အစည်းတစ်ခုကလည်းဆိုတာဟိုတော့ဒီတိုးဖြစ်ဖို့လိုတယ်။
အဲ့ဒီခါမှာမှဒီယူရီးယားကနေပြီးတော့ဒီ legacy နဲ့ချိတ်ဆက်ထားပြီးတော့တရားဝင်လောက်ထားတဲ့ကုမ္ပဏီဆိုလို့ရှိရင်လည်းအဲ့ဒီကုမ္ပဏီကနေပြီးတော့ legacy ဘက်ကိုရှင်းပေးတယ် legacy ကနေကိုဆိုင်းဆိုင်ဖို့ရှင်းပေးထားရတယ်ရှိတယ်အဲ့ဒါလေးတွေတော့ပြန်ပြီး trace လိုက်ဖို့လိုအပ်တယ်ခင်ဗျပြီးတော့မှဒါဒီဟာဒီသူ့ရဲ့တချင်အသုံးခံထားခြင်းဒီတရားဝင်ဖြစ်သလားမဖြစ်သလားဆိုတာလည်းမူတည်ပြီးတော့တရားဝင်မဖြစ်ဘူးဆိုလို့ရှိရင်လည်းမဖြစ်တဲ့အကြောင်းအရာဆက်ပြီးတော့ကိုလှုပ်ဆောင်သွားလို့ရပါတယ်อ๋อเจซุอ่ะแล้วโกมิโมโหซซัวจนติชินในหาลิอูเนี่ยเปาะๆไปได้มั้ยล่ะครับโอเคกูปฐมาโซโหပြောจินน่ะก็เราดีอุบัติเหตุอย่างยาป่ะอุบัติเหตุยาก็ดีနိုင်ငံတကာก็ผีတွင်ยอกิจาเนี่ยปัดตะลุษิยကျွန်တော်တို့อ่ะဒီอุบัติเหตุอ่ะกูปะทั้นบีဆိုလို့ရှင်ကိုราง2016เมล24ล่ะไม่ติอะดิอ่ะနေပြီးတော့ปะทั้นလိုက်တယ်ตลอดဟိုဒီဥပဒေထွက်ပြီးတော့ဝင်ကြီးဌာနဖွဲ့ပြီးတဲ့ဝိုင်ခွင့်ဌာနအာဒီစာပေနဲ့အမှုပညာမူပိုင်ခွင့်ဌာနပေါ့နော်ဒီကိစ္စလေးတွေကသူတို့တရားဝင်ဖွဲ့မှာကျွန်တော်တို့ကဒီ copyright မူပိုင်ခွင့်ကိုစပြီးလုပ်လို့ရမယ်အခုကတော့သူတို့ trademark ကိစ္စလေးတွေတော့စပြီးတော့အဲကိုင်နေပြီပေါ့နော်စီဝါကူတန်းဝင်ကြီးဌာနရဲ့အောက်မှာဒီမူပိုင်ခွင့်ဌာနအနေနဲ့ trademark ကိုစကိုင်နေပြီ copyright ကတော့သူတို့မကြခင်တော့ကိုင်မယ်ပေါ့အဲ့တော့သူတို့ကိုင်မှပဲဒီကိစ္စတွေကကျွန်တော်တို့ကအာကာကနနာရေးလေလေဖြစ်လာမှာဖြစ်တယ်လို့သူတို့ကင်ပြီးလို့ရှိရင်သူတို့ကလောက်ရမယ်တဆင်ရတော့သူကနိုင်ငံတကာတခြားနိုင်ငံအနေနဲ့သူတို့ကဒီ agreement တွေထိုးရမှာပေါ့ဗျာနော်အဲ agreement တွေထိုးရောမှာပဲအဲ့တော့ကြမှာပဲနိုင်ငံတကာရဲ့တဆင်ရတော့သူကတရားဝင်ပေးဆောင်လို့ရမယ်အဲအဲ့ဒီကလည်းအဲ့တော့ကြမှာတရားဝင်ယူလို့ရမှာဖြစ်တယ်အဲဆိုတော့ကတော့ဒီချိန်ကျွန်တော်တို့လုပ်လို့ရှိရင်လည်းကျွန်တော်တို့ကဥပဒေပေါင်းထဲမှာတော့ကျွန်တော်တို့ကဝင်နေသေးတယ်ကျွန်တော်တို့ကဘဝငွေဥပဒေစတင်အသက်ဝင်ပြီးတော့7နှစ်အတွင်းမှာကျွန်တော်တို့အရင်ထုတ်လုပ်ထားတဲ့အရာတွေအတွက်ကလည်းကျွန်တော်တို့ကဖိတ်ဆိုင်ဖြစ်တယ်ဆိုတာဘဝငွေဥပဒေထဲမှာပါထားပြီးသားပေါ့အဲ့7နှစ်အတွင်းမှာခုနမြန်မာနိုင်ငံအနေနဲ့တခြားနိုင်ငံတွေနဲ့ trade agreement တို့ပါတော့ဒီလိုမျိုးလေးတွေတို့ထိုးတယ်လို့မျိုးနိုင်ငံချင်းဆိုင်ရာသဘောတူညီချက်တွေထိုးပြီးတော့မှပဲနိုင်ငံတကာနဲ့ကျွန်တော်တို့ကအပေးယူလို့ရမယ်အပေးယူလို့ရရင်လည်းကျွန်တော်တို့ကအခုဟို CMO တွေကတစ်ဆင့်ပဲလုပ်လို့ရပါပေါ့ကွာဥပမာအဖြစ်ကျွန်တော်တို့ကအခုနိုင်ငံတကာမှာ YouTube လိုပါတော့အစုံလုံးပေါ်လေအားလုံးကိုခိုးနေတဲ့သူတွေကပြပလူတွေကသူတို့ရဲ့တချင်းတွေပါဆိုပြီးတင်နေပြီသူတို့ကပတ်စံယူနေတာညအများကြီးပဲခဏကဆိုင်းဆိုင်မောကိစ္စလိုကိစ္စမျိုးတွေကအများကြီးပဲအဲ့လိုအရာတွေကိုကျွန်တော်တို့ကလုပ်ချင်ရင်ဟုတ်ပြီထိုင်းမှာဆိုရင်ထိုင်းမှာမှာအဲ့လိုလုပ်နေတဲ့အရာရှိတယ်ဆိုရင်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့ CMO အနေနဲ့ထိုင်းရ CMO က MCT Thailand ဆိုတာရှိတယ်ကွယ်အဲ့ဒီကိုကျွန်တော်တို့ကလှမ်းအကြောင်းကြားလိုက်ရင် MCT Thailand ကဒီကိစ္စကိုတာဝန်ယူဆောင်ရွက်ပြီးလို့ရှိရင်ဒါတွေကအဆင်ပြေတယ်အဲ့တော့ပြောကျင်တာကတော့ကျွန်တော်တို့ရဲ့နောက်ပိုင်းကြုံတွေ့လာမယ့်အခက်အခဲကကမ္ဘာအဆင့်ဖြစ်သွားတဲ့အတွက်ကြောင့်မလို့တဝူးတယောက်ချင်းဖြည့်ရှင်ဖို့အလွယ်ဘူးပေါ့နော်ခုနကကိုတော်ပြောသလိုဒီ agency တွေ agency ဆိုတာတော့ legacy တို့ခုနကပြောသလိုပေါ့နော်ဒါတွေက aggregator တွေကိုကျွန်တော်တို့ကအပ်တယ်ဆိုတဲ့စနစ်တစ်ခုတော့ရှိတယ်သို့တော့အဲ့အပ်တဲ့စနစ်ကလည်းသူကဟိုတရားဝင်ဖြစ်ဖို့အတိုင်းအတာတစ်ခုဖြစ်ဖို့လိုတာပေါ့နော်ဘာလို့ဆိုတော့ဒီ copyright office ဖြစ်ပြီးလို့ရှိလို့ရှိရင် CMO တွေကိုကျွန်တော်တို့ကအခု CMO 9နှစ်2015တွေကဖွဲ့တယ်ဆိုအောင်တော့ကျွန်တော်တို့ကတရားဝင်မဟုတ်သေးဘူးကျွန်တော်တို့ကအဖွဲ့အစည်းအနေနဲ့ပဲဖွဲ့စည်းထားတာ CMO ရဲ့ဥပဒေမပေါ်သေးဘူးအဲ့ CMO ရဲ့ဥပဒေကိုကြည့်ပြီးတော့မှ copyright office ကနေပြီးတော့ဒီဟာ CMO ဖြစ်ထိုက်တန်သလားပေးတင်သလားဆိုပြီးသူကဆုံးဖြတ်မှာပေါ့နော်သူပေးမှကျွန်တော်တို့ကဖြစ်မှာအဲ့လိုပဲသူကပေးရမယ်နောက်ထပ်ဒီ aggregator တွေ broker rate ရှိတယ်အဲ့လူတွေကိုလည်းသူကဒီစီးကိုင်းနဲ့အညီလုပ်တဲ့လူမှသူကတရားဝင်ပေးမှာတရားဝင်ပေးမှာပဲတရားဝင်လုပ်ခွင့်ရှိမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ CMO တွေကိုပေးပုံပေးနေနေခုန aggregator တွေကိုပေးပုံပေးနေနေမတူဘူးပေါ့ CMO တွေကိုကြာကျွန်တော်တို့ trust agreement လို့ခေါ်တယ်ကျွန်တော်တို့ကိုဓာတ်ရိုက်လွှဲပြောင်းပြီးတော့ CMO နာမည်နဲ့ပဲဒီသင်းတွေကိုသုံးစွဲခွင့်ပေးလို့ရတယ်ငွေကောက်ခံလို့ရတယ်ပြန်ခွဲဝေပေးလို့ရတယ် aggregator တွေကိုကြာတော့ तू က trust agreement မဟုတ်ဘူး तू ကသဘောတူရင်တော့အမှုပညာရှင်နာမည်နဲ့ပဲ contract လုပ်လို့ရတယ်အဲအဲ့လိုမျိုးလေးတွေကြွားတာပေါ့နော်အဲ့တော့အဲ့ဒီမှာနောက်တစ်ခုရှိတာကကျွန်တော်တို့ကအခုအနှံထားတဲ့ကိစ္စတွေမှာလဲကျွန်တော်တို့ကနိုင်ငံတကာမှာဆိုရင်ကို performance right တွေက CMO တွေကအဓိကလုပ်တာ performance right ဆိုတာခုနလို FM radio လို TV လို karaoke လို့ဟိုစင်တင်စိတ်ရှိုးတွေလို့အဲဒါမျိုးတွေကိုကျွန်တော်တို့က performance right တွေပေါ့ကွယ်အဲ့ဒီမှာမှခုနပြောတဲ့ mechanical right တွေဖြစ်တဲ့ digital distribution တွေအဲဒါနိုင်ငံတကာ platform တွေ YouTube တို့ခုန Spotify တို့ Apple Music တို့ဒီလိုနေရာတွေကနေချက်မယ်ခုနကပြောတဲ့ဒါတွေဖြစ်လာလို့ချင်းအဲ့ဒါတွေကြာရင်တော့ CMO တွေကသူတို့ကိုယ်တိုင်အားလုံးလိုက်မလုံနိုင်တဲ့ကြောင့်မို့သူက aggregator တွေကိုတစ်ဆင့်ပေးပြီးတော့လုပ်တာအဲ့တော့ကျွန်တော်တို့ CMO တွေကအခုဆိုမြန်မာ Pro အနေနဲ့ကျွန်တော်တို့ကအဲ့လို digital platform တွေအတွက် mechanical right တွေဆိုရင် legacy ကိုကျွန်တော်တို့အပ်တာအဲ့လိုမျိုးအပ်လို့ရတယ်ပေါ့နော်အ
အဲ့လိုပဲတူချင်းသွားအိုက်လိုက်ရတယ်သို့တော့တူချင်းအပ်တဲ့ပုံစံနဲ့ကျွန်တော်တို့ CMO တွေကအပ်တဲ့ဟာကတော့ power ကောလုတ်ပိုင်ခွင့်ကောဥပဒေညှိညွတ်တာကိုပို့ပြီးတော့ကျွန်တော်တို့ရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဖြစ်နေတာကတော့အခုရဲ့လက်တလုံးမှာကျွန်တော်တို့ကခုနကကိုကင်းကရဲ့ပြဿနာဆိုလေဖြစ်နေတာကနိုင်ငံတကာမှာဆိုတချင်းတစ်ခုကထုတ်ပြီဆိုတာနဲ့ကျွန်တော်ကဒီတချင်းရဲ့မှတ်ပုံနေနံပါတ်ဖြစ်တဲ့ ISWC ရတဲ့ခါလေးထွက်တယ်ပြီးရင်တချင်းရဲ့ recording မှတ်ပုံနေမှာဖြစ်တဲ့ IRC ရတဲ့ထွက်ပြီးအဲ IRC မှာဘလူတွေကဘယ်ရာခိုင်နှုန်းတွေရမယ်ဆိုတာအကုန်ပါပြီးတဲ့ဖြစ်ကြမှာလို့တချင်းကိုစတုံးလိုက်တာနဲ့ဘလူကိုခွဲပေးရမယ်ဆိုတာရှိတယ်ကျွန်တော်တို့ကအခုကြောင်းမြန်ဖြစ်နေတယ်တုံးထားတဲ့တချင်းကိုကြည့်ပြီးမှကျွန်တော်တို့ကလိုက်ပြီးအဲ့ဒါဘသူပိုင်တာလဲလိုက်လုံနေရတယ်ဆိုနေပေါ့နော်အဲ့ဒါကြတော့ကိုယ်ကိုယ်လည်းသိမယ်ကျွန်တော်စိုင်းနေတဲ့တချင်းတစ်ပုဒ်ပဲမောင်းလာပြဝင်တော့မှန်တယ်စိုင်းခန့်လေးလည်းရေးတာပဲဟိုပုံနေဝင်လည်းရေးတာပဲစိုင်းနေတယ်လည်းဆိုတာပဲဒါပေမဲ့ထုတ်တာကထုံးရလားကိုထုံးရလားရင်းမာလားလဲဘလူမှမသိတော့ပတ်စံပဲခွဲရမယ်ဆိုတော့ပြဿနာဒါဖြစ်မှာပဲအဲ့တော့ကျွန်တော်ဒီပြဿနာတွေကကျွန်တော်တို့ကဖြည့်ရှင်းတဲ့ညီကျွန်တော်တို့လိုတယ်ပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ဂီတအစည်းအဝေးမှာအရင်တုန်းကဖြည့်ရှင်းတဲ့အခါမှာဥကုကလေးတို့ legacy ကတော့သူ့အကျိုးစီးပွားရှိတဲ့အတွက်သူကအကုန်လုံးကိုလိုက်မေးတယ်မေးတဲ့အကြောင်းမှာသူ့မှာ data 9000 လောက်ရှိပါတယ်အက်ဒဝင်ကြတဲ့အခါကျတော့အဲ့ဒီလိုမေးပြီးတော့လုတ်ခွင့်ကျွန်တော်တို့ကသူ့ကိုပေးမထားဘူးဘာလို့လဲမှားပြီးထဲမှာဆိုအဲ့တော့ကျွန်တော်တို့ကအနုပညာရှင်တွေကဂီတအစည်းအဝေးနေပြီးတော့ဝင်ပြီးတော့ရေးကြမယ်ဒါပေမဲ့ဂီတအစည်းအဝေးကလူတွေကလည်းကိုယ်အကျိုးစီးပွားမှာမရှိတာပဲသူကလာပြီးတော့လိုက်မမှန်တာရေးပြီအဲ့တော့အဲ့ဒါက data က3500 4000ကမတက်ဘူးပေါ့အဲ့တော့ပြောရတာဒီချိန်မှာစီးပွားရေးရလုပ်မယ်ဆိုရင်ကိုကင်းငါတို့ဘက်ကလည်းဒါကိုကိုယ့်ရဲ့အလုပ်လို့မျိုးကျွန်တော်တို့ဘေးကညံ့တာတော့မှန်တယ်ကိုကိုယ်တိုင်လုပ်ရမယ့်အလုပ်လို့သဘောထားလုပ်မှအပြတ်တနာနေမယ်နောက်တစ်ခါကျွန်တော်တို့မှတ်ပုံနေစနစ်ကလည်းကျွန်တော်တို့ကိုယ်တိုင်ကို CMC တွေကလုပ်ပေးရလဲကျွန်တော်မှတ်ပုံစနစ်တချင်းတွေအလုံးထွက်သမျှဟာတွေကျွန်တော်တို့ချိန်မှာအရင်ဆုံးမှတ်ပုံတင်ပြီးတော့မှပဲဖြန့်ချီကြပါဒါဆိုလို့ရှိရင်ဘယ်မှာလွှင့်လဲကျွန်တော်တို့ကဘလူးကိုခွဲပေးရမှာဆိုတော့သိသွားမှာဆိုတော့အဲ့စနစ်ကလေးကိုလုပ်ဖို့လဲကျွန်တော်လိုပါတယ်အဲ့လိုပဲအခြေခံအဖြစ်ကတော့ CMO တွေကိုဝင်ဖို့အခု digital platform ကိုသွားပြီဆိုလဲကျွန်တော် CMO တွေဝင်ဖို့ပေါ့နော်အဲ့ဒါလိုတာကကျွန်တော်တို့ကပြည်ချိုင်းဝင်ဌာနဝင်ကြီးရောမြန်မာပြည်နဲ့ MRTV ရောကျွန်တော်ပြောပြီးအဲ့တော့သူတို့ကလည်းလက်ခံတယ်ဒါကြောင့်မလို့ကျွန်တော်က CMO အသင်းဝင်ဖြစ်ရေးကိုကျွန်တော်တို့ကမကြခင်ပေါ့နော်ကျွန်တော်ဖိတ်ခေါ်တော့အသင်းဝင်တွေဝင်ကြပါဝင်မှပဲကျွန်တော်ဒီဟာတွေကိုစနစ်တကျကာကွယ်ပေးနိုင်မယ်မဝင်တဲ့သူတွေကိုကျွန်တော်ဆောင်ရွက်ပေးနိုင်မှာမဟုတ်ဘူးဆိုတာကိုလုပ်ပေးရပေါ့နော်အဲ့တော့အခုပြောတဲ့ခုနပြောတဲ့ကိုကြည်မောင်မောင်ရဲ့လုပ်တဲ့ကိစ္စဆိုရင်ကျွန်တော်တို့ကဒီချိန်မှာတဝူးချင်းလုပ်တယ်လို့သူကဖြစ်တယ်ကျွန်တော်တို့ကတကယ်ဆိုရင်ဘဝကြီးဥပဒေရပြီ copyright office ကလည်းလုပ်ပြီးနိုင်ငံတကာနဲ့ agreement ထိုးပြီးပြီဆိုရင်တော့ CMO တွေလိုက်သွားလိုက်လို့ရှိရင်ဒီကိစ္စကသူတို့ရမှာဘယ်လောက်ရှိမယ်ဥပမာ copy တချင်းတစ်ပုဒ်ဆိုရယ်တောင်းဝန်ပါရေးမင်းစီပါအဲ့ရမူရင်းအင်္ဂလိပ်ဆိုတဲ့လူကဘယ်လောက်ရမှာလဲသူတို့ရဲ့ခုနကပြောတဲ့အမေရိကက CMO ကိုကျွန်တော်တို့ပတ်ဆိုင်ခွဲသွားမှာပဲပြီးရင်ကျွန်တော်တို့ဘယ်လောက်ရမှာလဲဆိုပြီးခွဲသွားမှာဒါကပြဿနာဖြစ်အခုချိန်မှာတော့ကိုဒီမှာဘာလို့လုပ်တာကတဝူးချင်းအနေနဲ့ပေါ့တဝူးချင်းဒီတချင်းကိုငါမှတ်ပုံတင်တဲ့အခါမှာဖြစ်ဆက်ဖြစ်အောင်လို့ဆိုပြီးတယောက်ချင်းအနေနဲ့ဒီ record label ကိုတိုက်ရိုက်လို့တာပေါ့နော်ဒီနည်းရလဲဟိုရတယ်သို့တော့ကျွန်တော်တို့အများအလုံးတို့အဆင်ပြေတဲ့နည်းရောမဟုတ်ဘူးအများအလုံးအဆင်ပြေတဲ့နည်းရတော့ခုနက CMO တွေကတစ်ဆင့်နိုင်ငံတကာနဲ့ဆက်သွယ်တဲ့နည်းနဲ့ဆောင်ရွက်ရပါတယ်ကျေးဇူးတင်ပါတယ်အခုလို့ဒါအရွေးတစ်ခုပေါ့နော်ဂီတာလောကအတွက်အရွေးတစ်ခုဖြစ်ပုံတို့အတွက်ကိုမြင့်မိုးရောဂီတာစီယုံရောကိုခင်းငါတို့ဒါဝိုင်းဝင်းပူပေါင်းလှုပ်ဆောင်နေကြတာဟာအားတက်စရာဝန်တာစရာဖြစ်ပါတယ်အောင်မြင်ကြပါစေလို့လေကျွန်တော်ဆုတောင်းပါတယ်ဗျကျေးဇူးပါနော်ကိုကင်းကကိုမြို့အောင်ကိုစောထူးအောင်ကျေးဇူးပါဗျဟုတ်ဟုတ်ကဲ့ကျေးဇူးပါကိုကျေးဇူးပါကျေးဇူးပါ Radio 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 FM